ထာဝရဘုရားသည်ကောင်းမြတ်တော်မူ၍ကိရတော်စင်မြဲတဲ့အတွက်ကြောင့်ထာဝရဘုရားရဲ့နာမတော်ကိုကျွန်တော်ရှေးဥစွာချီးမွမ်းပါတယ်။အပတ်စဉ်ဂျာတာပရိနိတိုင်းမှာကျွန်တော်တို့သင်ကြားနေကြဖြစ်တဲ့တမန်ကျမ်းစာသင်ကြားခြင်းမှုရာကိုကျွန်တော်တို့တဖန်ပြန်လဲအစာပြုဖို့ဖြစ်ပါတယ်။ဒီနေ့မှာတော့ကျွန်တော်တို့ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး၈အပိုက်ငယ်7ကနေ73အတွင်းမှာပါတဲ့အဖြစ်အပျက်ကိုကျွန်တော်တို့အတူတကွလေ့လာဆင်ခြင်နှလုံးသွင်းဖို့ဖြစ်ကြပါတယ်။ဆိုတော့အစီအစဉ်မစခင်မှာကျွန်တော်အရင်ဆုံးဒီနေ့အခြေပြုမဲ့ကျမ်းစာကိုချစ်တော်ညီကောင်မောင်နှမတွေအတူတကွကြားနာစီဖို့ရန်ကျွန်တော်ဖတ်ကြားပေးချင်ပါတယ်။ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး၈အပိုက်ငယ်7မှ73တိုင်အောင်ဖတ်ပြချင်ပါတယ်။ထိုအခါဖာရိရှဲတို့သည်ထွက်လာ၍ကိုတော်နှင့်ဆွေးနွေးညှင်းခုန်သည်တွင်စုံစမ်းနှောက်ယှက်ခြင်းကမိုးကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုတောင်းကြ၏ကိုတော်သည်စိတ်နှလုံးညှိထွားတန်ကိုပြုတော်မူလက်ဤလူမျိုးသည်နမိတ်လက္ခဏာကိုအဘဲကြောင့်တောင်းတနည်းငါမှန်ကန်ဆိုသည်ကားဤလူမျိုးအားနမိတ်လက္ခဏာကိုမပြရဟုမိန့်တော်မူပြီးလျှင်ထိုသူတို့ရှိရာမှထွက်၍တဖန်လှေထဲသို့ဝင်ပြီးလျှင်ကမ်းတစ်ဖက်သို့ပြန်တော်မူ၏အဓိကအစိပ်ပိုင်းလေးတစ်ခုကိုကျွန်တော်ဖတ်ပြချင်ပါတယ်ကိုတော်သည်စိတ်နှလုံးညှိထွားတန်ကိုပြုတော်မူလက်ဤလူမျိုးသည်နမိတ်လက္ခဏာကိုအဘဲကြောင့်တောင်းတနည်းငါမှန်ကန်ဆိုသည်ကားဤလူမျိုးအားနမိတ်လက္ခဏာကိုမပြရဟုမိန့်တော်မူပြီးလျှင်ဖတ်သွားတဲ့နှုတ်ကပတ်တော်ဟာခေဆက်ဆက်ဖျားရှင်ကောင်းကြီးပေးလာတဲ့သူ့ရဲ့နှုတ်ထွက်တဲ့တရားစကားများဖြစ်တဲ့ကြောင့်ကြားနာတဲ့နှုတ်ကပတ်တော်အားဖြင့်အသက်တာသီးသီးပေါ်မှာဘုရားသခင်အသက်တဖန်ပြန်လဲကောင်းကြီးပေးပါစေနှုတ်ကပတ်တော်တဲ့ခဏစတောင်းအနံ့ဖို့ဖြစ်ပါတယ်ဂျေဇုရှင်ဖာကိုရော့ကိုဂျေဇုတင်တယ်ဂျေဇုတော်ကိုချီးမွမ်းပါတယ်တရပြီးတရတစ်ချိန်ပြီးတစ်ချိန်နှုတ်ကပတ်တော်သာသနာပြုလုပ်ငန်းထဲမှာသားတော်ကိုကောင်းကြီးပေးပြီးတော့မှပါဝင်စေတဲ့အတွက်ကြောင့်ဂျေဇုတော်ပေါင်းကိုချီးမွမ်းပါတယ်လူသားတစ်ယောက်ဖြစ်တဲ့အတွက်ကြောင့်ကိုရောနှုတ်ကပတ်တော်ကိုမစုံမလင်သိပါတယ်ဖမစုံမလင်လဲကြားပြောဝေငှတတ်ပါတယ်တော်တော်လဲကြားနာတဲ့နှုတ်ကပတ်တော်ဝေငှသောနှုတ်ကပတ်တော်ကိုကောင်းကြီးပေးပြီးတော့မှကြားနာခံရတဲ့အသက်တာတည်တည်ကိုယေရှုခရစ်၌စုံလင်သောဖြစ်သို့ရောက်စေဖို့ရန်မဆပို့ဆောင်မဲ့သူဟာဘုရားရှင်သားလင်ဖြစ်တဲ့အတွက်ကြောင့်ဘုရားသခင်ရဲ့နာမတော်ကိုထပ်ဆင့်ပြီးချီးမွမ်းပါတယ်လက်တော်ထဲမှာသားတို့ရဲ့ဒီညနှုတ်ကပတ်တော်ဒီကလေ့လာခြင်းမှုရာကိုစက္ကန့်အနှံ့တဲ့အခါမှာဘုရားသခင်ပြုတဲ့ယေရှုကြီးမားကြောင့်ဝန်ခံလက်ရှင်ယေရှုဘုရား၏မြတ်သောနာမ၌ချီးမွမ်းလက်ခြင်း၌ကိုလက်တော်၌စက္ကန့်အနှံ့ပါတယ်အဖထာဝရမြတ်သောဘုရားရှင်အာမင်ကျွန်တော်ဒီကနေ့ညမှာရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး၈အပိုက်ငယ်7ကနေ73အတွင်းကိုကျွန်တော်တို့အခြေပြုပြီးတော့မှအစေခံကျွန်နှင့်နမိတ်လက္ခဏာကိုတောင်းသောဖာရိရှဲများဆိုတဲ့ခေါင်းစဉ်လေးနဲ့နှုတ်ကပတ်တော်ကိုကျွန်တော်တို့အတူတကွလေ့လာဖို့ကျွန်တော်ပြင်ဆင်ထားပါတယ်ဒီနေ့လေ့လာမယ့်ခေါင်းစဉ်ကိုဒုတိယအချိန်မြောက်ကျွန်တော်ပြန်ပြောပြချင်ပါတယ်အစေခံကျွန်နှင့်နမိတ်လက္ခဏာကိုတောင်းသောဖာရိရှဲများမာကုရှေ7ကနေ73အတွင်းကိုကျွန်တော်တို့အတူတကွလေ့လာမှာဖြစ်ပါတယ်ပြီးခဲ့တဲ့တနင်္လာနေ့ကကျွန်တော်တို့ယေရှုခရစ်တော်ဖျားမုတ်ခနှလုံးငါးလေးအနှဲငယ်နဲ့လူလေးထောင်ကိုကျွေးမွေးတဲ့အဖြစ်အပျက်ကိုကျွန်တော်တို့လေ့လာခဲ့ကြပြီဖြစ်ပါတယ်အဲ့ဒီအဖြစ်အပျက်ရဲ့အဆုံးလေးမှာမာကု8:30မှာတပည့်တော်တို့နဲ့တကွာလှေထဲသို့ချက်ချင်းဝင်၍ဒါလမနုလခြေလက်တို့ရောက်တော်မူ၏လို့ပြောပါတယ်ဆိုတော့အခုကျွန်တော်တို့ဒီနေ့ဆွေးနွေးမယ်အခန်းကြီး၈ပိုက်ငယ်7ကနေ73ဟာဆော့ဆော့ကျွန်တော်ပြောသွားတဲ့ဒါလမနုသခြေလက်မှာဖြစ်တဲ့အဖြစ်တစ်ခုဖြစ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ဟုတ်ပြီဒါဆိုကျွန်တော်အပိုက်ငယ်7ကိုတစ်ချက်လောက်ပြန်ပြီးတော့မှအတူတကွကြားနာကြည့်ရအောင်နော်အပိုက်ငယ်7မာကု8အပိုက်ငယ်7အတူတကွကြားနာကြပါစို့ထိုအခါဖာရိရှဲတို့သည်ထွက်လာ၍ကိုတော်နှင့်ဆွေးနွေးငင်းခုန်သည်တွင်စုံစမ်းနှောက်ယှက်ခြင်းငှာမိုးကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုတောင်းကြ၏ယေရှုတင်တယ်မာကု8အပိုက်ငယ်7ရဲ့ဖော်ပြချက်အရာတော့တမန်ကျမ်းစာကဖာရိရှဲတို့သည်ဆိုတဲ့အသုံးနှုန်းကိုသုံးဆွဲထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဆိုတော့ဒီမာကု8မှာဖြစ်တဲ့အဖြစ်အပျက်ကိုကျွန်တော်တို့ရှင်မသက်ခရစ်ဝင်ကျမ်းရဲ့မှတ်တမ်းတင်မှုအရရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး16အပိုက်ငယ်1ကနေ4အတွင်းမှာလည်း
ကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်တကယ်တော့အဖြစ်ပြက်ကတော့တစ်ခုတည်းပဲမာကုမှာတော့မာကု8မှာမှတ်တမ်းတင်ပြီးတော့မှမဿဲမှာတော့မဿဲ16မှာမှတ်တမ်းတင်ထားတာဖြစ်ပါတယ်မဿဲ16ပိုက်ငယ်1ကျွန်တော်ပဲဖတ်ပြချင်ပါတယ်ဘလို့ဖော်ပြထားလဲထိုအခါဖာရိရှဲနှင့်ဇဒ္ဒုကဲတို့သည်ကိုရောကိုစုံစမ်းနှောက်ယှက်ခြင်းကချီးကပ်၍မိုးကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုပြတော်မူမိအကြောင်းတောင်းပန်ကြ၏လို့ပြောပါတယ်ပိဋကတ်ကိုကျွန်တော်ညင်စေချင်တာကရှေမာကုခရစ်ဝင်ကျမ်းခန်းကြီး8ရဲ့ဖော်ပြချက်တစ်ခုတည်းအရာဆိုရင်တော့ခရစ်တော်ကိုနမိတ်လက္ခဏာလာတောင်းဆိုတာဖာရိရှဲတွေပဲလို့ဖော်ပြထားပြီမဲ့မဿဲနဲ့ရှင်တွဲပြီးကျွန်တော်တို့လေ့လာကြည့်တဲ့အခါမှာကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာကိုလာတောင်းတဲ့ပိဋကတ်ထဲမှာဖာရိရှဲများသာမကဇဒ္ဒုကဲများလည်းပါတယ်ဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်ဒါပေမဲ့ကျွန်တော်လေ့လာနေတာမာကုဖြစ်တဲ့အတွက်ကြောင့်မာကုရဲ့ဖော်ပြချက်ကိုပဲကျွန်တော်အခြေခံပြီးတော့မှကျွန်တော်ရဲ့ဒီကနေ့လေ့လာမယ့်နံပါတ်1ဘေးကောင်းစဉ်မှာကျွန်တော်ဘယ်လိုကောင်းစဉ်တက်ထားပေးလဲဆိုရင်ဖာရိရှဲတို့ဤတောင်းဆိုမှုအပိုင်းငယ်7ဖြစ်ပါတယ်ဖာရိရှဲတွေဘာတောင်းလဲကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာကိုလာပြီးတော့မှတောင်းတာဖြစ်ပါတယ်တစုံတစ်ခုတော့ကောင်းကင်ကနမိတ်လက္ခဏာဖြစ်ဖြစ်စေဖို့အဲ့လိုဖြစ်ဖြစ်စေလို့ပြောတဲ့အခါမှာသူ့အလိုလောက်ဖြစ်ဖြစ်တဲ့အရာမဟုတ်ဘဲနဲ့ယေရှုခရစ်တော်ဖခင်ကိုတော်တိုင်ကကောင်းကင်မှာတစုံတစ်ခုသောကောင်းကင်ကဖြစ်သောတစုံတစ်ခုသောနမိတ်လက္ခဏာကိုလှုပ်ဆောင်ပေးဖို့အတွက်ဖာရိရှဲတွေပဲဖြစ်ဖြစ်ဇဒ္ဒုကဲတွေပဲဖြစ်ဖြစ်သူတို့အုပ်စုနှစ်စုကပူးပေါင်းပြီးတော့မှလာရောက်တောင်းဆိုနေတာဖြစ်ပါတယ်နော်ဒါကိုမျက်စိထဲမှာမြင်စေခြင်းနဲ့ဘာသာရေးအဖွဲ့နှစ်ဖွဲ့အတူတကွရှင်တွဲပြီးခရစ်တော်ဖခင်ထံရောက်လာတယ်ဘာတောင်းဆိုတယ်ကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုပြပါဆိုပြီးတော့မှလာရောက်တောင်းဆိုတာဖြစ်ပါတယ်ဆိုတော့ဒီအကြောင်းအရာကိုအသေးစိတ်ကျွန်တော်မသွားခင်မှာနမိတ်လက္ခဏာတောင်းခြင်းနဲ့ပတ်သက်ပြီးတော့မှကျွန်တော်အနည်းငယ်လေးဖော်ပြပေးခြင်းပါတယ်ကျမ်းစာရဲ့မှတ်တမ်းမှတ်ရာအရကျွန်တော်ကြည့်တဲ့အခါမှာယူဒလူမျိုးဂျူးလူမျိုးဟာနမိတ်လက္ခဏာကိုရှာတတ်တဲ့အလေအထသဘောတဘာဝရှိတဲ့လူမျိုးတစ်မျိုးဖြစ်ပါတယ်ဆိုလို့ရှိရင်ဂျူးလူမျိုးသည်ပုပ္ပနမိတ်တွေအင်္ဂလိပ်မှာတော့ sign နော်ဒီလက္ခဏာသက်သေတွေပုပ္ပနမိတ်တွေအယမ်းကိုဘာခေါ်မလဲဆွဲလန်းတဲ့လူမျိုးနော်တခုခုလောက်တော့မယ်ဆိုရင်ပုပ္ပနမိတ်လေးရှိမှနမိတ်လေးတခုခုပြမှပဲလောက်တတ်တဲ့လူမျိုးဖြစ်တယ်ဒါကြောင့်တမန်တော်ရှင်ပေါလုကကောရိန္သုဩဝါဒစာပထမဆောင်အခန်းကြီး1ပိုက်ငယ်22မှာယူဒလူမျိုးတွေရဲ့အလေးအထားနဲ့ပတ်သက်ပြီးသူဖော်ပြထားလာပြီးကျွန်တော်တစ်ချက်လောက်ကြည့်စေချင်ပါတယ်တစ်ကောခန်းကြီး1ပိုက်ငယ်22မှာတမန်တော်ရှင်ပေါလုဘယ်လိုပြောခဲ့လဲကောရိန္သုမြို့မှာရှိတဲ့ယုံကြည်သူတွေကိုယူဒလူတို့သည်နမိတ်လက္ခဏာကိုတောင်းတတ်ကြ၏ဟေလသလူတို့သည်ပညာကိုရှာတတ်ကြ၏23မှာဖတ်လိုက်ပါငါတို့မူကားလက်ဝါးကတိုင်မှအသေးခံတော်မူသောခရစ်တော်၏အကြောင်းအရာကိုဟောပြောကြ၏ယေရှုတင်နဲ့ရပြီဆိုတော့ဒီမှာကောရိန္သုအသင်းတော်ကိုရှင်ပေါလုဖော်ပြတဲ့အခါမှာလူ3မျိုး3စားတွေ့ရတယ်ပထမကယူဒဒုတိယကဟေလသတတိယကငါတို့လို့ပြောတဲ့ခရစ်တော်၌ဒုတိယကြိမ်မွေးဖွားတဲ့ယုံကြည်သူဆိုပြီးတော့မှလူဒန်းစား3မျိုးကိုတမန်ကျမ်းစာမှာတမန်တော်ရှင်ပေါလုကဖော်ပြထားတာဖြစ်ပါတယ်ပထမလူဒန်းစားဖြစ်တဲ့ပထမလူဒန်းစားလို့ပြောတဲ့အခါမှာကျွန်တော်တို့ဒီအထက်တန်းစားလို့ကျွန်တော်ရည်ညွှန်းတာမဟုတ်ဘဲနဲ့ဒီလူဒန်းစား3မျိုးကိုဖော်ပြတဲ့အခါမှာပထမဆုံးမှာဖော်ပြထားတဲ့လူအုပ်စုဖြစ်တဲ့လူဒန်းစားဖြစ်တဲ့ယူဒလူမျိုးတွေကဘာလဲဆိုရင်နမိတ်လက္ခဏာကိုတောင်းတတ်တယ်လို့ပြောပါတယ်ဒုတိယနေရာမှာဖော်ပြခြင်းခံရတဲ့ဟေလသလို့ခေါ်တဲ့တနည်းအားဖြင့် Greek လူမျိုးတွေပေါ့သူတို့ကြတော့ပညာကိုရှားတယ်ငါတို့ယုံကြည်သူတွေကတော့တဲ့လက်ဝါးကတိုင်အကြောင်းကိုဝင်းကဟောပြောတယ်ဆိုပြီးတော့တမန်တော်ရှင်ပေါလုကဖော်ပြထားတာမိတ်ဆွေတွေ့ရမှာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီမှာဖော်ပြပေးခြင်းတဲ့အရာကကျန်တဲ့ဒီဟေလသလူတွေပညာရှာတာတွေနော်နောက်ပြီးမှယုံကြည်သူတွေလက်ဝါးကတိုင်အကြောင်းဟောပြောတာတွေကိုကျွန်တော်အဓိကမဆိုလိုပဲနဲ့အဓိကကျွန်တော်အသားပေးပြီးပြောချင်တဲ့အကြောင်းအရာကဘာလဲဆိုရင်ယူဒလူတို့သည်နမိတ်လက္ခဏာကိုတောင်းတကြ၏ဆိုတဲ့အရာဖြစ်ပါတယ်နမိတ်လက္ခဏာဆိုတာယူဒလူမျိုးနဲ့ခွဲလို့မရဘူးပုပ္ပနမိတ်ဆိုတာယူဒလူမျိုးတွေနဲ့ပနာစားတဲ့အမှုရာတစ်ခုယူဒလူမျိုးအများစုကျွန်တော်ထင်တယ်69.99များဖြစ်မလားတော့မသိဘူးယူဒလူမျိုးတိုင်းလူကနမိတ်လက္ခဏာနဲ့တွဲပြီးအလုတ်လုတ်တတ်တဲ့လူမျိုးဖြစ်တယ်
တခုခုလောက်တော့မယ်ဆိုရင်ပုပ္ပနမိတ်တွေကိုယုံကြည်တယ်ပုပ္ပနမိတ်တွေကိုတောင်းဆိုတတ်တယ်ပုပ္ပနမိတ်ပေါ်မှာပဲသူတို့ရဲ့ဟလာခရီးစဉ်ကိုသူတို့ရှောက်လန်းတတ်တယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းနဲ့ကျွန်တော်ကျမ်းစာထဲမှာနမိတ်လက္ခဏာတောင်းတဲ့တာရကအများကြီးရှိပါတယ်ဒါပေမဲ့ကျွန်တော်နှစ်ခုလောက်ပြောမယ်နော်တာရကပထမတာရကကတော့ဓမ္မရာဇဝင်ပထမဆောင်အခန်းကြီး14အပိုင်ငယ်8ကနေ73မှာရှောလုရဲ့သားအိမ်ရှိဆန်မင်းသားဖြစ်တဲ့ဂျောနသန်နဲ့သူ့ရဲ့လက်နက်ဆောင်လူလင်နော်ရှောလုစီမှာရှိတဲ့စစ်သားတွေကဖိလိတိစစ်တပ်ကြီးချီတက်လာတဲ့အခါမှာထွက်ပြေးနေကြပြီဗျာနောက်ဆုံးကြံတာကလူ600လက်နက်ဆိုလို့ရှောလုနဲ့ယောနသန်စီမှာပဲလက်နက်ကြံတော့တယ်ကြံတဲ့လူတွေမှာလက်နက်မရှိဘူးနော်ဥမင်လိုင်ကောင်းတွေထဲမှာပုံရှုပ်ကွယ်ရှိုးနဲ့ရန်သူကိုကြောက်ရွံ့ပြီးဟာလာနေရတဲ့အချိန်ဖြစ်တယ်အဲ့အချိန်မှာအိရှေဆန်မင်းသားဖြစ်တဲ့ယောနသန်သည်သူ့ရဲ့လက်နက်ဆောင်လူလင်ကိုခေါ်ပြီးတော့မှဖိလိတိလူမျိုးတွေကိုသွားရင်ဆိုင်ဖို့အတွက်ပုံးကွယ်ရာနေရာကနေထွက်လာတာဖြစ်ပါတယ်အဲ့လိုထွက်လာတဲ့အခါမှာ100ခန်းကြီး14ပိုက်ငယ်8ကနေ73အတွင်းမှာကျွန်တော်ပဲဖတ်ပြချင်ပါတယ်အဲ့ဒါလေးကို100ခန်းကြီး14 100အခန်းကြီး14အပိုက်ငယ်8ကနေ73မှာကျွန်တော်အားလုံးတော့မဖတ်တော့ဘဲနဲ့လိုအပ်တဲ့အပိုင်းလေးကျွန်တော်ဖတ်ပြမယ်ယောနသန်ကတဲ့ထိုသူတို့စီတို့သွား၍ကိုပြကြကုန်သူတို့ကနေကြငါတို့လာမည်ဟုဆိုလင်သူတို့စီတို့မသွားဘဲနေကြမည်သို့မဟုတ်လာကြဟုဆိုလင်သွားကြမည်ထာဝရဘုရားသည်သူတို့ကိုငါတို့လက်သို့အပ်တော်မူ၏ထိုတို့သောပုပ္ပနမိတ်ရှိရ၏ဟုဆိုသည်နှင့်အညီလို့ပြောပါတယ်ယောနသန်ကသူဘာပုပ္ပနမိတ်ကိုမြင်ချင်လဲဆိုရင်ငါတို့2ယောက်ငါတို့ဆရာတပည့်2ယောက်ပေါ့ငါတို့ခေါင်းဆောင်တဲ့ငယ်သား2ယောက်မလန်းမကန်းကနေရန်သူကိုထင်ပြမယ်အကယ်၍ငါတို့ကိုမြင်တဲ့အခါမှာဖိလိတိစစ်သားတွေကဟဲ့အဲ့မှာပဲနေမလာနဲ့ငါတို့ဖိလိတိစစ်သားတွေကမင်းတို့စီလာခဲ့မယ်ဆိုရင်ငါတို့ဟာလာသူကဒီမှာပြောစီငါတို့ကိုမသွားပဲနေမယ်သူတို့ကငါတို့စီလာမယ်လို့ပြောရင်ငါတို့မသွားပဲနေမယ်ဒါပေမဲ့သူတို့ကမင်းတို့ဟာလာငါတို့စီလာခဲ့လို့ခေါ်တယ်ဆိုရင်ငါတို့သွားမယ်အကယ်၍သူတို့ကငါတို့စီလာခဲ့လို့ခေါ်တယ်ဆိုရင်တော့သေချာပြီဖယားသခင်ကဖိလိတိလူတွေကိုငါတို့လက်ထဲအပ်ပြီးဆိုပြီးတော့မှယောနသန်ကသူ့ရဲ့လက်နက်ဆောင်လူလင်ကိုပြောတာဖြစ်ပါတယ်ဒါတနည်းအားဖြင့်ပြောမယ်ဆိုယောနသန်သူတို့ရဲ့ဟလာဖိလိတိလူတွေနဲ့ရင်ဆိုင်မဲ့တိုက်ပွဲမှာသူတို့နိုင်မလားရှုံးမလားဆိုတဲ့အရာကိုဒီပုပ္ပနမိတ်နဲ့ဆုံးဖြတ်တာဖြစ်ပါတယ်နောက်ပိုင်းကျွန်တော်ကျမ်းစာဆက်ဖတ်ကြည့်ရင်เนาะဒီကျွန်တော်တို့အပိုက်ငယ်17ကနေ73လောက်အတွင်းဖတ်ကြည့်တဲ့အခါမှာသူတို့ဆရာတပည့်2ယောက်ရန်သူကိုထင်ပြတယ်ရန်သူကဘာပြောလဲဟလာမင်းတို့သူတို့ပြောတဲ့စကားကျွန်တော်ဖတ်ပြမယ်เนาะတပ်သားတို့ကလာကြတစုံတစ်ခုကိုပြမိဟုယောနသန်နဲ့လက်နက်ဆောင်လူလင်အားဆိုလင်လို့ပြောပါတယ်ယောနသန်လည်းပြောထားတာကိုနှစ်ခုငါတို့စီသူတို့လာမယ်ဆိုရင်ငါတို့မသွားဘူးသူတို့ကငါတို့ကိုလာခဲလို့ခေါ်ရင်ငါတို့သွားမယ်သူတို့ကငါတို့ကိုလာခဲလို့ခေါ်ရင်ဖယားသခင်ကသူတို့ကိုငါတို့လက်ထက်အပ်ပြီအဲ့မှာဘာဖြစ်သွားလဲဖိလိတိစစ်သားတွေကယောနသန်နဲ့လက်နက်ဆောင်လူလင်သူတို့စီမှာအဖမ်းခံဖို့လက်နက်ချဖို့ရောက်လာတယ်ထင်ပြီးတော့မှလာကြငါတို့စီလာကြလို့ခေါ်တဲ့အခါမှာယောနသန်ကသဘောပေါက်သွားပြီဒီပုပ္ပနမိတ်သည်ဖယားသခင်သူတို့ကိုငါတို့လက်ထက်အပ်မယ်ဆိုပြီးတော့မှနောက်ဆုံးပြောမယ်ဆိုရင်တော့ယောနသန်နဲ့လက်နက်ဆောင်လူလင်သည်ဖိလိတိလူတွေရှိရာကိုချီတက်သွားတယ်ဘလို့ချီတက်လဲဝိုင်းရထိုးပြီးမိကြောင်းသွားတာယောနသန်ကအရှိကသွားတယ်လက်နက်ဆောင်လူလင်ကအနောက်ကနေလိုက်တယ်ဖိလိတိစစ်သားတွေကသူတို့ကိုဖမ်းဖို့ရောက်ရှိလာတယ်ယောနသန်တို့အရှိကိုရောက်တဲ့ခါမှာဖိလိတိစစ်သားတွေကမြေကြီးပေါ်မှာဘုံခနဲ့ဘိုင်းခနဲ့လဲတယ်လက်နက်ဆောင်လူလင်ကဟာလာယောနသန်အရှိမပြိုလဲနေတဲ့ဖိလိတိစစ်သားတွေကိုသူ့လက်ထဲမှာရှိတဲ့လက်နက်နဲ့လုတ်ကြံတယ်ကျမ်းစာဘလို့တောင်ဖော်ပြလဲကျွန်တော်ဖတ်ပြခြင်းနဲ့ယောနသန်နဲ့ယောနသန်နဲ့လူလင်ပြုသောပထမလုတ်ကြံခြင်းအဖြစ်နွားတချင်းထွန်နိုင်သောမြေကွက်အတွင်းတွင်လူ20ခန့်မြတေကြ၏လို့ပြောပါတယ်ဘုရားရှင်နာမသားရေးပုံကြည့်ပါစေတကယ်နမိတ်လက္ခဏာဖြစ်သွားတယ်ဒီအောင်မြင်မှုကိုဘယ်ကနေရတာလဲယောနသန်ဟလာဘုရားသခင်စီကနေတောင်းဆိုထားတဲ့မျှော်လင့်ထားတဲ့ပုပ္ပနမိတ်ကနေတဆင့်ရရှိခဲ့တာပဲဖြစ်ပါကျွန်တော်ပြောချင်တာယူဒလူတို့သည်နမိတ်လက္ခဏာကိုတောင်းတတ်တယ်နောက်အဖြစ်အပျက်တစ်ခုဂိဒေါင်ရဲ့အဖြစ်အပျက်တရားသူကြီးမဆာခန်းကြီး6အပိုင်ငယ်36ကနေ40
ကျွန်တော်တို့ဒီ2021မှာတနင်္ဂနွေနေ့တိုင်းမှာကျွန်တော်အနေနဲ့တရားသူကြီးမတ်စာကိုကျွန်တော်ပြီးခဲ့တဲ့တစ်လပိုင်းကနေစပြီးတော့တစ်လပိုင်းဟာလာဒုတိယအပတ်ဖြစ်မယ်ပထမအပတ်မှာတော့ကျွန်တော်နှစ်သိကူနဲ့ပတ်သက်တဲ့တရားဟောချက်ဟောတယ်ဒုတိယအပတ်ကနေစပြီးကျွန်တော်ပျောက်ဆုံးသွားသောယတနာများဆိုပြီးတော့မှတရားသူကြီးမတ်စာအခန်းကြီး1ကိုစပြီးဝေငှခဲ့တာဖြစ်ပါတယ်အခုဆိုရင်တရားသူကြီးမတ်စာအခန်းကြီး8ပြီးသွားပြီလာမယ့်တနင်္ဂနွေနေ့ဆိုရင်တရားသူကြီးမတ်စာအခန်းကြီး9အခန်းကြီး10အတွင်းမှာပါတဲ့ပုဂ္ဂိုလ်ဖြစ်တဲ့အဘိမလက်အကြောင်းကိုကျွန်တော်တို့အသေးစိတ်လေ့လာမှာဖြစ်တယ်ဆိုတော့ကျွန်တော်တို့ဒီတရားသူကြီးမတ်စာအခန်းကြီး6ကိုလေ့လာတဲ့အခါမှာဂိတောင်အကြောင်းတချို့ကျွန်တော်တို့ပုံမှန်ထုတ်လွှင့်နေတဲ့အစီအစဉ်ကိုကြည့်ရှုတဲ့ညီကောင်မောင်နှမတွေကတော့မှတ်မိလိမ့်မယ်ဂိတောင်ဟာရန်သူကိုကြောက်တဲ့အတွက်ကြောင့်နော်စပားကိုစပီးသီးနေရာကျင်းမှာနင်းနေနေတဲ့အချိန်မှာဖခင်ကသူ့ကိုခေါ်တယ်အားကြီးတဲ့အချင်းစစ်သူရဲဆိုတဲ့စကားနဲ့ဖခင်ကခေါ်တယ်ဂိတောင်ကိုဖခင်သခင်ကဟလာနှုတ်ကပတ်တော်နဲ့စိတ်ချမှုတွေပေးတယ်နော်နမိတ်လက္ခဏာတွေပြတယ်နောက်သူ့ရွာမှာလဲဘာလာရဲ့ရစ်ပလင်နဲ့အာရှရပင်ကိုခုတ်လဲပြီးတော့မှဟလာသာရဖခင်ရဲ့ရစ်ပလင်ကိုတီးပြီးတော့မှရစ်ပူဇော်ခိုင်းတယ်ဒီကိစ္စတွေသူလှုပ်လာပြီးပြီနော်လှုပ်လာပြီးတော့မှသူတဘိုးမှုတ်တဲ့အတွက်ကြောင့်ဒီနတလိခရိုင်ပဲဖြစ်နော်ဒီဇာပလုံခရိုင်တို့ကဟာလာဣသရေလလူမျိုးတွေကသူ့ရဲ့ဥဆောင်မှုနောက်မှာထွက်လာကြပြီနောက်ပိုင်းတရားသူကြီးမဆာခန်းကြီးခွန်ရဲ့မှတ်တမ်းအရဆိုရင်လူ32,000လောက်ဂိတောင်စီမှာစုဝေးနေပြီဒါပေမဲ့ဂိတောင်သူ့အားဖြင့်ဘုရားသခင်အောင်မြင်ခြင်းပေးမယ်ဆိုတာစိတ်မချတဲ့အတွက်ကြောင့်ဘုရားသခင်စီကသူဘာလုပ်လဲဆိုရင်ပုပ္ပနမိတ်ကိုသူတောင်းတာဖြစ်ပါတယ်ဒီဂိတောင်တောင်းတဲ့ပုပ္ပနမိတ်ကဘာလဲဆိုရင်တရားသူကြီးမဆာခန်းကြီး6ပိုင်းငယ်36ကနေ40ဆိုတော့36-39ဖတ်ပေးပါတရားသူကြီးမဆာခန်းကြီး6 36-39ဂိတောင်သည်လည်းဖျားသခင်အားကိုရောသည်မိန့်တော်မူသည့်အတိုင်းဣသရေလအမျိုးကိုအကျွန်ုပ်အားဖြင့်ကယ်တင်တော်မူမည်မှန်လျှင်အကျွန်ုပ်သည်တိုးတကောင်၏အမွှေးကိုတလင်း၌ထားပါမည်သူမွေးသည်နှင်းဆို၍မြေတပြင်လုံးတွေ့ချောက်လျင်မိန့်တော်မူသည့်အတိုင်းဣသရေလအမျိုးကိုအကျွန်ုပ်အားဖြင့်ကယ်တင်တော်မူမည်ကိုအကျွန်ုပ်သိပါမည်ဟုတောင်းလျှောက်သည့်အတိုင်းဖြစ်လေ၏ယေရှုတင်တယ်ဂိတောင်တောင်းတဲ့ပုပ္ပနမိတ်ဂိတောင်ဖျားသခင်စီကတောင်းတဲ့နမိတ်လက္ခဏာဟာတဘာဝလွန်နမိတ်လက္ခဏာဖြစ်ပါတယ်သူကဘာပြောလဲကျွန်တော်ဟာလာတလင်းမှာနော်ဒီကောက်နယ်တလင်းလိုနေရာမျိုးပေါ့တလင်းမှာကျွန်တော်သိုးမွေးကိုထားမယ်မနေ့ရောက်လာတဲ့အခါမှာကျွန်တော်တလင်းမှာထားတဲ့သိုးမွေးဟာဆိုပြီးသိုးမွေးကိုကျွန်တော်ချထားတဲ့တလင်းတစ်ခုလုံးပေါ့မြေကြီးတစ်ပြင်လုံးကခြောက်နေရမယ်ဒါမှဖြစ်နိုင်တဲ့ကိစ္စထုံးစံကမြေကြီးဆိုရင်သိုးမွေးဆိုမယ်သိုးမွေးဆိုတာကလည်းမြေကြီးဆိုလို့သိုးမွေးဆိုတာဖြစ်ရမယ်။ဂိတောင်တောင်းတာကတမျိုးကြီးပဲသိုးမွေးသည်ဆိုပြီးမြေကြီးသည်ခြောက်ရမယ်။တနည်းအားဖြင့်သူ့အားဖြင့်ဣသရေလမျိုးကိုဘုရားရှင်ကယ်တင်မယ်ဆိုတဲ့ပုပ္ပနမိတ်ကိုဘုရားစီကသူတောင်းတာဖြစ်တယ်။တကယ်တော့မနေ့အိယာထားတဲ့အခါမှာသိုးမွေးသည်ဆိုပြီးမြေကြီးသည်ခြောက်နေတယ်။နောက်တစ်ခါတတ်တောင်းပြန်ကောနောက်တစ်ရက်မှာလည်းကျွန်တော်သိုးမွေးကိုထပ်ထားပါအောင်မယ်ဒီရက်ကျတော့သိုးမွေးသည်ခြောက်ပြီးမြေကြီးသည်ဆိုပါစေ။ဒုတိယအချိန်လဲသိုးမွေးသည်ခြောက်ပြီးမြေကြီးသည်ဆိုတယ်သူတောင်းဆိုတဲ့အတိုင်းဒီပုပ္ပနမိတ်နှစ်ခုကိုရပြီးမှဂိတောင်ဘာလုပ်လဲစစ်မြေပြင်ကိုထွက်ခွာဖို့တနည်းအားဖြင့်ဘုရားသခင်သူ့အားဖြင့်ဣသရေလလူမျိုးကိုကယ်တင်မယ်ဆိုတဲ့ယုံကြည်စိတ်ချမှုဂိတောင်ရရှိခဲ့တာဖြစ်ပါတယ်ဒါကြောင့်ဒီမှာကျွန်တော်ပြောချင်တဲ့ဟာကဘာလဲယူဒလူတို့သည်နမိတ်လက္ခဏာကိုရှာတတ်တယ်ဆိုတဲ့အရာကိုကျွန်တော်မိမောင်းထိုးပြချင်တာဖြစ်ပါတယ်တခါကကျွန်တော်တို့ခရိယာယုံကြည်သူညီကောင်မောင်နှမတွေလည်းကျွန်တော်တို့ဘာဖြစ်တတ်လဲဆိုရင်ယူဒလူမျိုးတွေလိုပဲပုပ္ပနမိတ်တွေနဲ့ကျွန်တော်တို့သွားလာအသက်ရှင်ချင်တာဖြစ်ပါတယ်ပုပ္ပနမိတ်မြင်ချင်ကြားချင်တာတနည်းအားဖြင့်ပြောမယ်ဆိုရင်တော့ကယ်တင်ခြင်းမရောက်သေးခင်ဘုရားသခင်စီမှာယုံကြည်ကိုးစားမှုမရှိသေးတဲ့အခြေအနေမှာတော့ပြဿနာမရှိဘူးเนาะတချို့လောကသားတွေလောက်တာကျွန်တော်မြင်ဘူးတယ်လောကသားတွေဘာလုပ်လဲဘုရားသခင်ကိုတော့အသက်ရှင်နေဆိုရင်ကျွန်တော်ဒီဘာသာရပ်ကို9ပုတ်ပဲကြက်မယ်ကျွန်တော်ကြက်တဲ့9ပုတ်လုံးစာမင်းပွဲမှာပါတယ်ဆိုရင်ကိုတော့ဟာအသက်ရှင်သောဘုရားဖြစ်တယ်စာ9ပုတ်ပဲကြက်တယ်9ပုတ်လုံးစာမင်းပွဲမှာပါတယ်ဘုရားသခင်ကိုမြည်ဆန်းဖို့ဖြစ်သွားတယ်ဒါကတော့ကျွန်တော်ထင်တယ်ပုပ္ပနမိတ်ပုံစံမျိုးပေါ့ဒါဖြစ်ကောင်းဖြစ်နိုင်တယ်ဒါပေမဲ့ရှားတော့ရှားလိုက်မယ်ဒါမျိုးလုပ်ဖို့ကျွန်တော်အားပေးတာမဟုတ်ဘူးနော်တချို့ကအဲ့လိုမျိုးနော်ခရစ်တော်ဘုရားအသက်ရှင်တာကိုဒီလိုပုပ္ပနမိတ်တွေနဲ့တချို့ကဘာလုပ်လဲဆိုရင်
တိုးဝင်ချီကပ်ဖို့မြည်ဆန်းဖို့လုပ်တယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုတော့ကျွန်တော်ဒီနေ့ဒီအကြောင်းကိုပြန်ပြီးနှိကုံးချုပ်မယ်ဆိုရင်နမိတ်လက္ခဏာတောင်းတဲ့အခါမှာယူဒလူတွေဟာအဲ့ဒါရေဘူးရအဖြစ်ပေါ့ယူဒလူမျိုးအားလုံးလူကနမိတ်လက္ခဏာတောင်းပြီးမှဘုရားသခင်ပေါ်မှာသူတို့ရဲ့စိတ်ချမှုကိုတိဆောက်တတ်တာသူတို့ရဲ့ဝသီးသူတို့ရဲ့အလေအထသူတို့ရဲ့သဘောတဘာဝကဲ့သို့ဖြစ်တယ်အခုဒီကျွန်တော်တို့မာကုရှစ်7မှာပါတဲ့ဖာရိရှဲတွေကောင်းငင်ကဖြစ်တဲ့နမိတ်လက္ခဏာကိုတောင်းတာကတော့အပိုက်ငယ်7အရာဆိုရင်စုံစမ်းနှောက်ယှက်ဖို့ဖြစ်ပါတယ်ဘုရားသခင်အသက်ရှင်တာကိုမြည်ဆန်းဖို့ဆိုတာထက်မိမိအပေါ်မှာဘုရားသခင်ပြုတဲ့အမှုတွေပေါ်မှာဂိတောင်တို့ကဲ့သို့ယောနသန်တို့ကဲ့သို့ယုံကြည်စိတ်ချမှုကိုတိဆောက်ခြင်းတာဆိုတာထက်အရှင်ယေရှုကိုထောင်ချောက်ဆင်ဖို့အရှင်ယေရှုကိုပြဿနာရှာဖို့တကယ်တော့ပြောမယ်ဆိုရင်တော့ပြဿနာဖန်တီးခြင်းနဲ့စိတ်သက်နဲ့စုံစမ်းနှောက်ယှက်ခြင်းအလို့ငါကောင်းငင်ကဖြစ်သောနမိတ်လက္ခဏာတွေကိုသူတို့ကတောင်းဆိုတာဖြစ်ပါတယ်တကယ်တော့ဖာရိရှဲတွေဟာအလွန်အမတန်မှယိုယွင်းနေတဲ့သူတွေဖြစ်တယ်ဘာလို့လဲဆိုဒီဖာရိရှဲဆိုတဲ့လူဒန်းစားဟာဘယ်တော့မှမပျော်ရွှင်ဘူးသူတို့ကအမြဲတမ်းမျက်နှာညှိုးနွမ်းပြီးတော့မှအမြဲတမ်းစိတ်တိုင်းမကြတဲ့လူဒန်းစားကျွန်တော်ရှင်းနေမုံကုတ်ကုတ်နဲ့စိတ်ကြည်နက်တယ်ဆိုတော့ဘယ်တော့မှမရှိဘူးကျွန်တော်မှတ်စုမှာတော့ကျွန်တော်ရေးထားဖာရိရှဲဆိုတဲ့လူဒန်းစားဘယ်တော့မှမပျော်ရွှင်ဘူးဘယ်တော့မှမကြည်နက်နိုင်ဘူးဘယ်တော့မှလည်းကျေးဇူးမတင်တတ်တဲ့လူဒန်းစားဖြစ်တယ်ကျွန်တော်ဒီခေတ်စကားနဲ့ပြောမယ်ဆိုရင်တော့ပေါင်းရသင်းရအလွန်အမတန်မှခက်တဲ့လူတွေဖြစ်နိုင်တယ်လက်ပေါက်ကတ်တဲ့သူတွေနော်တကယ့်ကိုလူကွာစာပဲပြောမလားအဲ့လိုလူစမ်းမျိုးတွေလို့ပြောလို့ရတယ်အခုခရစ်တော်စီရောက်လာတဲ့အခါမှာသူတို့စိတ်တိုင်းမကြတဲ့ပုံစံနဲ့နော်အဲ့ပုံစံနဲ့ရောက်လာတယ်ဘာလို့လဲဆိုရင်သူတို့ဘာလို့ကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာကိုသူတို့ဘာလို့တောင်းလဲဆိုရင်ဒီမာကု8မတိုင်ခင်မာကု1တို့3တို့4တို့5တို့ပေါ့ဗျာအရှိရအခန်းတွေမှာခရစ်တော်လက်ချေသေးလူ4ယောက်ထမ်းလာလဲလက်ချေသေးတဲ့သူကိုခရစ်တော်အနာကငင်းစေတဲ့အချိန်မှာလဲဒီကျမ်းတက်တွေဖာရိရှဲတွေကခရစ်တော်ရဲ့နဘေးမှာရှိတယ်နောက်ပိုင်းမှာခရစ်တော်ဟလာနမိတ်လက္ခဏာတွေလုပ်ခဲ့တဲ့အခါမှာလဲခရစ်တော်ကိုဗာပြောလဲနတ်ဆိုးအကြီးကိုအမိပြုပြီးနတ်ကိုနှင်ထုတ်တယ်ဆိုပြီးခရစ်တော်ကိုသူတို့ကဟလာဘာလို့ခေါ်မလဲဆွဆွဲတာတွေသူတို့လုပ်တယ်ဗျာပြောမယ်ဆိုရင်ခရစ်တော်အားဖြင့်ပြုတဲ့မြေကြီးပေါ်ကနမိတ်လက္ခဏာတွေသူတို့အများကြီးမြင်ထားပြီးပြီနော်နာပင်ပြီးစကားအားတဲ့သူစကားပြောနိုင်တယ်နတ်ဆိုးဆွဲတဲ့ဟလာတပါးမျိုးသားမိန်းမရဲ့သမီးလေးအနာရောဂါငိမ့်တယ်နတ်ဆိုးထွက်သွားတယ်သူနာဆွဲတဲ့အမျိုးသမီးအနာရောဂါငိမ့်တယ်လေကောင်နတ်ဆိုးဆွဲတဲ့သူအထက်ကနတ်ဆိုးထွက်သွားတယ်နော်ယာဣရုသမီးတေချင်းကနေထားမြောက်တယ်ဒီမြေကြီးကဖြစ်သောနမိတ်လက္ခဏာတွေအများကြီးသူတို့မြင်ထားပြီးသားပါဒါပေမဲ့သူတို့ကတော့ဘယ်လိုဆွဆွဲလဲမြေကြီးကဖြစ်တဲ့နမိတ်လက္ခဏာတွေလောက်နေတော့ခရစ်တော်ပေါ်မှာသူတို့မတင်းတိမ်မရောက်ရဲနိုင်ဘူးဒါကြောင့်ခရစ်တော်သူတို့ဘာတောင်းဆိုတယ်မင်းဟာကောင်းကင်ကလူကောင်းကင်ကလာတဲ့သူမှန်ရင်မင်းကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာတစုံတစ်ခုကိုပြသပေးဖို့လိုအပ်တယ်ဆိုပြီးတော့မှအရှင်ရှုစီကနေသူတို့ကဒီနမိတ်လက္ခဏာတွေကိုအရှင်ရှုပြုဖို့ရန်အတွက်သူတို့တောင်းဆိုတာဖြစ်ပါတယ်ဒါကြောင့်ဒီနေရာမှာကျွန်တော်ယူဆချက်လေး2ချက်လောက်ကျွန်တော်ဖော်ပြခြင်းတယ်ပထမယူဆချက်ကတော့ကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုဖာရိရှဲတွေဇတ်တုကဲတွေတောင်းဆိုရတဲ့ပထမယူဆချက်ကတော့အရှင်ယေရှုကိုမေရှိယဖြစ်တယ်ဆိုတာကိုအတီးပြုတ်ခြင်းလို့ဖြစ်ကောင်းဖြစ်နိုင်တယ်ဒါတစ်ချက်ယူဆချက်နောက်ယူဆတစ်ချက်ကတော့အကယ်၍ခရစ်တော်ကကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာတစ်စုံတစ်ခုပေါ့ဗျာမာနမုတ်တွေမုံမိုးတွေရွာကြတာမျိုးဟလားငုံတွေကောင်းကင်ကနေပြုတ်ကြတာမျိုးခရစ်တော်သူတို့မျက်စိအရှိမလှုပ်ပေးခဲ့တယ်ဆိုပါစို့အကယ်၍ခရစ်တော်ကကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာတစ်စုံတစ်ခုကိုပြနိုင်ခဲ့အောင်တော့ဒီလူတွေကနောက်ထပ်ပုံစံတစ်တစ်မျိုးနဲ့ခရစ်တော်ကိုဆက်လက်ပြီးပြဿနာရှာမယ်ဆက်လက်ပြီးစုံစမ်းနှောက်ယှက်နေအောင်မှာဖြစ်တယ်လူအလိုနတ်မလိုက်နိုင်ဆိုသလိုဖာရိရှဲတွေဇတ်တုကဲတွေရဲ့အလိုကိုလည်းသခင်ဖျားကလိုက်နိုင်မှာမဟုတ်ဒီလူတွေကဘာခေါ်မလဲစီလိုအပေါက်ရှာတတ်တဲ့သူတွေပြဿနာကိုမီးထွန်းရှာတဲ့လူဒန်းစားလို့ပြောလို့ရတယ်ဖာရိရှဲကဒါကြောင့်ဒီလူတွေကပြောမယ်ဆိုရင်တော့ဒီကောင်းကင်ရဖြစ်တဲ့နမိတ်လက္ခဏာကိုလာတောင်းတယ်ဆိုတာကအရှင်ရှုကိုမေရှိယအနေနဲ့အတီးပြုတ်ချင်တာထက်ခရစ်တော်ကကောင်းကင်ကနမိတ်လက္ခဏာပြအောင်တော့နောက်ထပ်အသစ်တော့နောက်ထပ်မေကွန်းတွေနောက်ထပ်တောင်းဆိုမှုအသစ်တွေနဲ့အရှင်ရှုကိုသူတို့ကနှောက်ယှက်အောင်မှာပဲဖြစ်ပါတယ်အရှင်ရှုကိုထောင်ချောက်ဆင်အောင်မှာပဲဖြစ်ပါတယ်
အရှင်ယေရှုကိုပြဿနာရှာဦးမှာပဲဆိုတာကိုကျွန်တော်ဖော်ပြပေးချင်ပါတယ်ဒါကြောင့်ဒီကနေ့ဝิญဉ်ပိုင်းဆိုင်ရာသင်ခန်းစာ၄ခုကျွန်တော်ဖော်ပြပေးချင်တယ်နော်ဒီအချက်မှာအဲ့ဒါဘာလဲဆိုရင်အမှုတော်ထဲမှာမိတ်ဆွေနဲ့ကျွန်တော်သွားလာအသက်ရှင်တဲ့အခါမှာလူတိုင်းကိုစိတ်ကြည်နက်အောင်ကျွန်တော်တို့ဘယ်တော့မှလုပ်ပေးနိုင်မှာမဟုတ်ပါနားရှိတော်သူမိတွေကကြားပါစေကျွန်တော်ဒုတိယအချိန်မြောက်အဲ့ဒီစာသားကိုပြန်ပြောပြစေအမှုတော်၌လူတိုင်းစိတ်ကြည်နက်အောင်လုပ်ပေးနိုင်မှာမဟုတ်ပါအမှုတော်ထဲမှာမိတ်ဆွေနဲ့ကျွန်တော်သင်ဥဆရာအနေနဲ့ဘယ်အစီခံခံသင်ထောင်လူကြီးအနေနဲ့ပဲပါဝင်တာမန်အသင်းသားတယောက်အနေနဲ့ပဲစက္ကပ်အမှုတော်မြတ်ထဲမှာကျွန်တော်တို့ဟလာမတထောင်သားသမီးတွေနဲ့စုဝေးထားတဲ့ဟလာအမှုတော်ဖြစ်တာ哦လူမျိုးပေါင်းစုံနော်အစင်တန်းပေါင်းစုံအစင်တန်းလို့ပြောတဲ့အခါမှာကျွန်တော်အစင်တန်းခွဲခြားခြင်းလို့ကျွန်တော်ပြောတာမဟုတ်ဘူးလူတွေရဲ့ကိုယ်ရည်ကိုယ်သွေးဉာဏ်ရည်ဉာဏ်သွေးမတူနိုင်ဘူးနော်အဝေးကိုမြင်နိုင်တဲ့လူဒန်းစားရှိနိုင်မယ်ရေတိုလေးပဲမြင်ပြီးတော့မှဟလာရေရှည်ကိုမမြင်နိုင်တဲ့တာမန်လူလည်းရှိနိုင်တယ်နော်တယောက်နဲ့တယောက်တော့မတူနိုင်ဘူးနော်ဆိုတော့ကျွန်တော်ပြောချင်တာကအဲ့ကြောင့်ဆုံးဖြတ်ချက်တစ်ခုပဲချနော်စီမံကိန်းတစ်ခုပဲအကောင့်ထဲဖော်အမှုတော်ထဲမှာလူ100ရှိရင်100လုံးကစိတ်ကြည်နက်နဲ့ဝန်ခံဖို့ဆိုတာလုံးဝမဖြစ်နိုင်ဘူးနော်တယောက်ကဒါဆိုတယောက်ကဟိုဟာနည်းနည်းပလေးအထွန်းတက်တာတွေရှိနိုင်တယ်စောရကတက်တာတွေသဘောမတူနိုင်တာတွေပါဇက်နဲ့ဘာမှမပြောနဲ့မျက်နှာအမူအရာနဲ့သူတို့အားမလို့အားမရဖြစ်ကြောင်းကိုပြတာတွေဒါတွေရှိနိုင်တယ်ဒါကြောင့်ကျွန်တော် Facebook မှာတစ်ခါကြည့်ရတဲ့ကာတွန်းလိုဟာလေးပေါ့ဒီရည်စရာဟာလေးပါပဲအဲ့ဒါဘာလဲဆိုရင်လူတိုင်းကိုတဲ့လောကမှာခင်ဗျလူတိုင်းကိုစိတ်ကြည်နက်အောင်လှုပ်ချင်တယ်ဆိုရင်တဲ့ရေခဲမုတ်ပဲရောင်းလိုက်ပါတဲ့နော်ခင်ဗျရေခဲမုတ်ရောင်းရင်တော့လူတိုင်းကခင်ဗျကိုစိတ်ကြည်နက်လိုက်မယ်ဒါကြောင့်ကျွန်တော်ပြောချင်တာအမှုတော်ဆိုတာရေခဲမုတ်ရောင်းတဲ့လုပ်ငန်းမဟုတ်ဘူးရေခဲမုတ်ရောင်းတဲ့လုပ်ငန်းမဟုတ်တဲ့အတွက်ကြောင့်လူတိုင်းစိတ်ကြည်နက်ဖို့တော့မဖြစ်နိုင်ဘူးဒါခရစ်တော်ရဲ့တက်တော်စဉ်3နှစ်နဲ့6လမိတ်ဆွေလေးလာကြည့်ခရစ်တော်သည်သူလှုပ်ရှားရှိတာကိုလှုပ်တယ်ဗျခမဲတော်ဘုရားသခင်သူ့ကိုအနှင်းထားတဲ့မဟာအမှုတော်ကိုသူကြည်ကြည်ပြွန်ပြွန်3နှစ်နဲ့6လသူထမ်းဆောင်တယ်တေချာတာခရစ်တော်သည်တွေးသမျှလူတွေစိတ်ကြည်နက်အောင်တွေးသမျှလူတွေစိတ်ရွှင်လန်းအောင်ပျော်တော်ဆက်တစ်ယောက်အနေနဲ့ဖြော်ဖြည်ရေးသမားတစ်ယောက်အနေနဲ့လူတိုင်းစိတ်ကြည်နက်ဖို့ခရစ်တော်အသက်မရှင်ခဲ့ဘူးခရစ်တော်ဒီကောင်းကင်ဘုံမှာရှိတဲ့ခမဲတော်စိတ်ကြည်နက်ဖို့ပဲသူအသက်ရှင်တယ်လူတွေစိတ်ကြည်နက်ဖို့အသက်မရှင်ဘူးဒါတနေ့ကျွန်တော်ဝิญဉ်ပိုင်းဆိုင်သင်ခန်းစာပါလေအမှုတော်ထဲမှာမိတ်ဆွေနဲ့ကျွန်တော်တွာလာအသက်ရှင်တဲ့အခါမှာတွာလာစက်ကတ်တဲ့အခါမှာကျွန်တော်တို့ရဲ့အစေခံခြင်းအမှုအရာကိုလူတိုင်းစိတ်ကြည်နက်လိမ့်မယ်လို့ခမည်းမမျှော်လင့်ပါနဲ့လူတိုင်းစိတ်ကြည်နက်ရမယ်လို့ခမည်းမျှော်လင့်ပြီးလူတိုင်းရဲ့စိတ်ကြည်နက်မှုကိုမိတ်ဆွေလိုက်ရှာရင်တယောက်ကြည်နက်ရင်တယောက်မကြည်နက်ဘူးတယောက်မကြည်နက်ရင်တယောက်ကြည်နက်မယ်အဲ့ဒီလူတွေရဲ့မညီညွတ်နိုင်တဲ့ဟလာစိတ်ပိုင်းဆိုင်ရာခံစားချက်တွေကိုမိတ်ဆွေကညီညွတ်အောင်လိုက်လုပ်နေမယ်ဆိုရင်မိတ်ဆွေသားအသက်ကြီးသွားမယ်ဗျာနော်မိတ်ဆွေသားလူသက်တမ်းကုန်သွားမယ်မိတ်ဆွေဖြစ်ချင်တဲ့လူတိုင်းစိတ်ကြည်နက်ရမယ်ဆိုတဲ့စီမံကိန်းကြီးအကောင့်ထဲပေါ်နိုင်မှာမဟုတ်ဘူးဒါကြောင့်ကျွန်တော်အဓိကပြောချင်တာဖျားစိတ်ကြည်နက်အောင်ပဲမိတ်ဆွေနဲ့ကျွန်တော်အသက်ရှင်ပြီးကျွန်တော်ဆက်ကပ်ကြရအောင်ကောင်းကင်နိုင်ငံရောက်လို့ရှိရင်ဖျားသခင်ရဲ့စိတ်ကြည်နက်ခြင်းမကြည်နက်ခြင်းသာလျှင်ကျွန်တော်ရဲ့အစေခံခြင်းတွေအားလုံးကိုအဆုံးဖြတ်ပေးမှာဖြစ်တယ်လူတွေကြည်နက်လားမကြည်နက်လားဆိုတဲ့အရာကကျွန်တော်တို့ရဲ့အမှုတော်ဆောင်ခြင်းကိုအဆုံးဖြတ်ပေးမှာမဟုတ်ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ခရစ်တော်ရဲ့အမှုတော်ဆောင်ခြင်းကိုဖာရိရှဲတွေမကြည်နက်ပါဘူးဒါပေမဲ့ခရစ်တော်အဲ့ဒီအပေါ်မှာအာယုံမထားဘူးနော်အာယုံမထားဘူးကျွန်တော်ပြောပြပြီလေဖာရိရှဲအလိုသခင်ဖျားမလိုက်နိုင်ဖာရိရှဲရဲ့စိတ်ကြည်နက်ဖို့ဆိုတာလုံးဝမဖြစ်နိုင်ဆိုတော့နောက်ထပ်တစ်ချက်ဒုတိယတစ်ချက်အနေနဲ့ဒုတိယတစ်ချက်ဆိုတာကျွန်တော်နံပါတ်1ပဲရှိပါသေးတယ်နံပါတ်1ထဲမှာအချက်အငယ်အနေနဲ့ကျွန်တော်ဆွေးနွေးချင်တာဖြစ်ပါတယ်အေးဝင်ဂေလိတရားကိုတဲ့လူအလိုလိုက်လူအကြိုက်ဆောင်သောပုံစံဖြင့်တင်ဆက်ခြင်းသည်အန္တရာယ်ရှိသည်အခုကဖာရိရှဲတွေကခရစ်တော်ကိုမျက်လှည့်စရာတယောက်ပုံစံမျိုးနဲ့သူတို့မြင်ချင်တာကြားချင်တာတွေ့ချင်တာတွေကိုတောင်းဆိုနေတာဖြစ်တယ်
when you buy some other thing answer she no a good bit general lu the ma win sound it drop pip no quite a wing at it and need time machine need a young to the legend of the a pip can it appetite don't you know she era balance ye lure down so a time the ya hobo bed do mama sense about it ကျွန်တော်တင်ဟုတ်ဆရာတယောက်အနေနဲ့ဘုရားကိုဆုတောင်းတယ်ဒီစကြာ2020ကလေးကကျွန်တော်ပြင်ဆင်တယ်2021မှာစန်ဒေးတရားဟောတဲ့အခါမှာဟာလာတရားသူကြီးမတ်စာဟောမယ်ပြီးလို့ရှိရင်ကျမ်းစာသင်တဲ့အခါမှာရှင်မာကုသင်မယ်ကျွန်တော်မလုပ်လဲဆုတောင်းပြီးကျွန်တော်ရွေးချယ်ဆုံးဖြတ်တယ်လူတွေရဲ့တောင်းဆိုမှုနဲ့လူတွေရဲ့စိတ်ကြည်နက်မှုအတွက်မဟုတ်ဘဲနဲ့ကျွန်တော်ဗာစဉ်းစားလဲနော်ကျွန်တော်ကျမ်းစာကျောင်းထဲမှာအများကြီးပြောတဲ့ topical sermon ပေါ့ခေါင်းစဉ်တစ်ခုတက်ပြီးတော့မှကျမ်းစာ66ကျမ်းထဲမှာရှိတဲ့စုံစီနှစ်ဖာကျမ်းပိုက်တွေနဲ့ယုံကြည်သူကိုကျမ်းစာသင်ပေးရင်တော့ရတယ်ဒါပေမဲ့အဲ့ဒါထက်စာဆောင်လိုက်လေ့လာခြင်းဟာယုံကြည်သူတွေကိုကြီးထွားရင့်ကျက်တဲ့ဝိညာဉ်ပိုင်းဆိုင်ရာအခြေအနေအဆင့်တန်းကိုခေါ်ဆောင်နိုင်မယ်ဆိုတာကိုကျွန်တော်လက်ယုံကြည်တဲ့အတွက်ကြောင့်ကျွန်တော်ဘာလို့လဲဆိုရင်ဒီ book study လို့ခေါ်တဲ့ကျွန်တော်ကျမ်းစာသင်ကြားခြင်းကိုကျွန်တော်ပြင်ဆင်ခဲ့တာဖြစ်ပါတယ်ပိဋကတောင်းဆိုတာထက်ပိဋကအချိုက်ထက်ဖယားသခင်အသင်းတော်ပေါ်မှာဖြစ်စေခြင်းတဲ့အရာတွေကိုကျွန်တော်နားလည်သဘောပေါက်တဲ့အတိုင်းကျွန်တော်စီစဉ်တာဖြစ်ပါတယ်ဆိုတော့ကျွန်တော်ဒီနေ့ပြောချင်တာပါလဲကဲတင်ချင်းသင်တန်းတွေကျွန်တော်တို့ပို့ချတဲ့အခါမှာလဲတခါကကျွန်တော်တို့တချို့တရားဒေသတွေရောက်တဲ့အခါမှာကျွန်တော်တို့ကိုလာပြီးတော့မှမေတ္တာရက်ခံတာတွေရှိတယ်အဲ့ဒါပါလဲဆရာကြီးနော်သူတို့သင်အုပ်ဆရာဒေသန္တရသင်အုပ်ဆရာတွေကနေတဆင့်ပါဆရာကြီးဒီအမျိုးသမီးရဲ့ခင်မွန်းတယ်ကတော့ခရစ်တော်မရသေးပါဘူးမယုံကြည်သေးတဲ့သူဖြစ်ပါတယ်ဆရာမတိုင်ခင်ဧည့်သည်အနေနဲ့ရောက်လာတဲ့ဆရာမတိုင်ခင်ဧည့်သည်အနေနဲ့ရောက်လာတဲ့ဆရာပေါင်းမြောက်များစွာပဲဖြစ်နော်နောက်ပြီးတော့မှဒီသင်းအုပ်ဆရာကိုယ်တိုင်ပဲဖြစ်ဧဝံဂေလိတရားကိုဟာလာချိန်ဖန်များစွာဝေငှပြီးသားဖြစ်ပါတယ်ချိန်ဖန်များစွာဝေငှပြီးသားဖြစ်ပါတယ်ဒါပေမဲ့ဟာလာသူခင်မွန်းတယ်ကခေါင်းမာတယ်မပြောင်းလဲနိုင်ဘူးနော်သူခင်မွန်းတဲ့မေးလိမိထားရှိတဲ့မေးခွန်းတွေကဒီမေးခွန်းတွေဖြစ်ပါတယ်ဆရာကြီးကျေးဇူးပြုပြီးတော့မှဟာလာဒီနေ့လေဟာလာကျမ်းစာသင်တန်းပြီးတဲ့အခါမှာသူနဲ့တွေ့ဆုံပြီးတော့မှသူခင်မွန်းတဲ့သဘောကျနိုင်မဲ့ပုံစံမျိုးနဲ့ဆရာကျမ်းစာသင်ပေးနိုင်မလားဝေငှပေးနိုင်မလားဟာကျွန်တော်စိတ်ထဲမှာတော့ကတိကအောက်တော့ဖြစ်တယ်နော်ဖခင်သခင်လည်းအလိုတော်မရှိဘူးနဲ့တူတယ်နော်ကျွန်တော်အဲ့ပုံကိုနဲ့မတွေ့ဆုံဖြစ်ဘူးကျွန်တော်အဲ့လိုမျိုးဘယ်လိုခေါ်မလဲဓမ္မဝင်ဆောင်တစ်ယောက်ကိုဟိုဟာပြောပါဒီဟာပြောပါဆိုပြီးတော့မှစကားတွေကိုဘောင်ခတ်တာနော်ရေလာမြောင်းပေးပုံစံမျိုးနဲ့ခြံစည်းရိုးခတ်တာတော့ကျွန်တော်အနေနဲ့တော့ကျွန်တော်တယောက်တည်းခံစားချက်ဖြစ်ရင်ဖြစ်ကျွန်တော်အောက်တက်ကျွန်တော်ခံစားရတယ်ကျွန်တော်အနေနဲ့တော့ကျွန်တော်မကြိုက်ဘူးလို့ကျွန်တော်ကတော့တတ်မှတ်တယ်နော်တရားဟောဆရာတယောက်ကိုကယ်တင်ချင်းကိုဒီလိုဝေငှပါဟိုလိုဝေငှပါဒါသူ့ကိုအသေးစိတ်ညွှန်ကြားမဲ့ပုံကိုယ်တော်မြတ်ဖြစ်တဲ့ဖယားရှိပြီးသားဖယားသခင်ရဲ့ဥဆောင်မှုနဲ့ပြောမှာပေါ့အခုလူကလိုက်ပြီးတော့မှသင်းအုပ်ဆရာကိုဆရာလုပ်တယ်လို့ပေါ့ဗျာမိเจ้าမင်းရေခင်းပြတယ်လို့မျိုးတချို့ကအဲ့လိုလိုက်လုပ်တာရှိတယ်နော်ဒါကဘာသာခြားဖြစ်တဲ့အတွက်ကြောင့်ဒီလိုအကြောင်းလေးနဲ့ပြောပေးပါသူတို့ဘာသာနဲ့အခြေခံပြီးပြောပေးပါကျွန်တော်အများအားပြောတယ်ကျွန်တော်ဧဝံဂေလိဝေငှတဲ့အခါမှာတမန်ကျမ်းစာထဲမှာရှိတဲ့အတိုင်းပဲကျွန်တော်ဝေငှတတ်တယ်သူများဘာသာနဲ့ခရိယန်ဘာသာကို comparison လုပ်ပြီးတော့မှဧဝံဂေလိဝေငှတာကျွန်တော်ဝါသနာလည်းမပါဘူးဝေလည်းမဝေငှတတ်ဘူးเนาะဖယားသခင်အလိုတော်လို့လည်းကျွန်တော်မမြင်ဘူးတချို့ကအဲ့လိုရှိတယ်လေတခြားဘာသာနဲ့ခရိယန်ဘာသာနှစ်ခုကိုနှိုင်းယှဉ်ပြီးတော့မှသူများဘာသာရဲ့အားနည်းချက်တွေကိုပယ်နေပြောကိုဘာသာရဲ့အားသာချက်တွေပြောပြီးကဲတင်ချင်းဝေငှတာဒါတွေကျွန်တော်စိတ်ဝင်စားဘူးဝါသနာလည်းမပါဘူးပြောလည်းမပြောတတ်ဘူးเนาะဆိုတော့ကျွန်တော်ဒီနေ့ပြောချင်တာကဧဝံဂေလိတရားကိုဝေငှတဲ့အခါမှာလူအကြိုက်ဆောင်တဲ့ပုံစံနဲ့တင်ဆက်တာကကြီးမားတဲ့အန္တရာယ်ရှိတယ်မှန်ပါတယ်တခြားဘာသာဝင်တွေကိုခရစ်တော်ရဲ့မြတ်တာနဲ့အပြစ်လွတ်ခြင်းအကြောင်းမိတ်ဆွေနားလည်စေချင်တာသိကောင်းတဲ့ခံစားချက်ယူဆချက်ယူပါယုံဖြစ်ပါတယ်ဒါပေမဲ့ကျမ်းစာထဲမှာယေရှုခရစ်တော်ကလွဲရင်ကယ်တင်ခြင်းမပေးနိုင်ဘူးလို့ပြတ်သားပြောတာကြီးကိုမိတ်ဆွေကမျက်ကွယ်ပြုတ်ပြီးတော့တချို့ဧဝံဂေလိဝင်ငှတာကျွန်တော်ကြားဘူးတဲ့ညီကိုညီမတို့လည်းကိုကိုးကွယ်ရာကိုယုံကြည်ရာနဲ့ယုံကြည်တာကောင်းပါတယ်သူတို့ကဘာနဲ့နှိုင်းရှင်လဲတောင်တထောင်ကိုတက်တဲ့ပုံစံပြနော်
ကိုတို့ကတော့တောင်ကိုအနောက်ချမ်းကတက်တာပေါ့ကျွန်တော်တို့ကတော့အရှေ့ချမ်းကနေတက်တာဟိုအဖွဲ့တွေကတော့မြောက်ပိုင်းကနေတက်တယ်ဒီကအဖွဲ့ကတော့တောင်ဘက်ကနေတက်တယ်အားလုံးကတနေ့သောအခါမှာတောင်ပေါ်မှာရောက်မှာပဲဒါပေမဲ့ဟာလာယေရှုခရစ်တော်ရဲ့ကယ်တင်ခြင်းကိုယုံကြည်လက်ခံတဲ့သူကတော့ဖြတ်လန်းလေးနဲ့ကောင်းကင်ကိုဖတ်ခနဲ့ရောက်သွားတာမျိုးအန်တီတို့ကြတော့ဟာလာဒီကျင့်ကြံပြုမှုတဲ့အမှုရာတွေကိုအားကိုးပြီးသွားရမယ်ဆိုတော့ခီးစဉ်ကရှေ့ကြမှာပေါ့ဆိုပြီးဧဝံဂေလိတရားကိုနော်လောကသားနဲ့ဟာလာ compromise လုပ်ပြီးဝေငှတာဒီကျွန်တော်တို့မြောက်များစွာတွေ့မြင်ရတာဖြစ်ပါတယ်တကယ်တော့ကျွန်တော်တို့ကယောဟန်14:6ကျမ်းစာဘာပြောလဲငါသည်လမ်းခီးတမာတရားအသက်ငါ့ကိုအမိမပြုတ်ရင်အဘယ်သူမှခမဲတော်ထံသို့မရောက်ရပြောချင်တာယေရှုသည်ကောင်းကင်နိုင်ငံသို့သွားတဲ့လမ်းဒီအများကြီးထဲကလမ်းတလမ်းမဟုတ်ဘဲနဲ့ယေရှုခရစ်တော်သည်ကောင်းကင်နိုင်ငံသို့သွားတဲ့လမ်းဒီလမ်းတစ်ခုတည်းသောလမ်းနော်မှတပါအခြားမရှိတဲ့တစ်ခုတည်းသောလမ်းဆိုတာကိုကျွန်တော်တို့ကပြတ်သားစွာပြောဖို့ဖြစ်ပါတယ်။နောက်ရှင်ပေတရုကလည်းတမန်တော်ဝိတ္ထုမှာပြောလဲကောင်းကင်အောက်မြေကြီးပေါ်မှာကယ်တင်နိုင်တဲ့နာမယေရှုခရစ်ရဲ့နာမကလွှဲရင်အခြားနာမမရှိလို့သူကပြောပါတယ်။ဒါကြောင့်ဧဝံဂေလိတရားကိုဝေငှတဲ့အခါမှာလူတွေနားခါကောင်းနားခါမယ်။လူတွေလက်ခံခြင်းမှလက်ခံမယ်။ဒါပေမဲ့ကျွန်တော်တို့ကကျမ်းစာထဲမှာရှိတဲ့တမန်တရားရဲ့အရှိအတရားအတိုင်းကျွန်တော်တို့ကပြတ်သားစွာရဲရင်စွာကျမ်းစာကိုချွင်းချက်မထားဘဲနဲ့ကျွန်တော်တို့ကပြတ်သားတင်ဆက်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ဒါကြောင့်တမန်တော်ရှင်ပေါလုပြောထားတဲ့ကျမ်းချက်တစ်ချက်ကျွန်တော်ကြည့်စေချင်တယ်ဂလာတိ1:30တစ်ချက်လောက်ကြည့်အောင်ဂလာတိ1:30အကြောင်းမူကားယခုတွင်ငါသည်လူတို့အလိုသို့လိုက်သလောဖျားသခင်အလိုတော်သို့လိုက်သလောလူတို့စိတ်ကိုနှိုးညွတ်စေခြင်းငှာရှာကြံသလောလူတို့စိတ်ကိုနှိုးညွတ်စေခြင်းငှာရှာကြံသေးလျှင်ခရစ်တော်၏အစေခံကျွန်မဟုတ်ပြီယေရှုတင်တယ်ပေါလုကတော့ပြတ်သားတယ်နော်လူအလိုကိုလိုက်မယ်လူစိတ်ကိုနူးညွတ်စေခြင်းကရှာကြံမယ်ဆိုရင်တဲ့ခရစ်တော်ရဲ့အစေခံကျွန်မဟုတ်ဘူးလို့ပြောပါတယ်ဒါကြောင့်အသင်းတော်မှာအမြဲတမ်းလူအကြိုက်လိုက်ပြီးတော့ကျွန်တော်အများအားပြောတယ်မုတ်ကျွေးတဲ့တရားဟောချက်တွေပဲဟောနေဖို့မဟုတ်ဘူးမုတ်ကျွေးတဲ့တရားဟောချက်ဆိုတာလူတွေနားထောင်လို့အရန်ကောင်းတယ်ဘာမှလုပ်ဆရာမလိုဘူးနော်အဲ့လိုမဟောရဘူးလားဟောရမယ်ဒါပေမဲ့အသင်းတော်မှာအသင်းတော်ကြီးထွားရင်းချက်ဖို့တိုးပွားဖို့အတွက်အလုတ်ပေးတဲ့တရားဟောချက်ဆိုတဲ့ယုံကြည်သူတွေဘယ်လိုလက်တွဲပြီးအစေခံမလဲယုံကြည်သူတွေဘယ်လိုတလုံးတဝါဒီတော့သဘောနဲ့ဟာလာအမှုတော်မြတ်ထဲမှာပါဝင်မလဲဆိုတဲ့အကြောင်းအရာတွေလည်းကျွန်တော်တို့ဝင်ငှဖို့လိုတယ်ဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်တက်တာလောနိဩဝါဒစာပထမဆောင်အခန်းကြီး2ပိုင်ငယ်4ဆက်ဖတ်ပေးပါဧဝံဂေလိတရားကိုစောင့်ထိုက်သောသူဟုငါတို့ကိုဖျားသခင်လက်ခံတော်မူသည်နှင့်အညီလူကိုနှစ်သက်စေတကဲ့သို့မဟုတ်ငါတို့စိတ်နှလုံးကိုစစ်ကြောစုံစမ်းတော်မူသောဖျားသခင်ကိုနှစ်သက်စေတကဲ့သို့ဟောပြောကြ၏ရှင်ပေါလုလည်းပြောတယ်နော်။ဘာပြောလဲ။ဖျားသခင်ကိုနှစ်သက်စေတကဲ့သို့နှုတ်ကပတ်တော်ဟောပြောတယ်လို့ပြောပါတယ်။ဟာလေလုယာ။ဒါကျွန်တော်တို့အရန်ကိုအရေးကြီးတဲ့အမှုရာဖြစ်ပါတယ်။ဒါဒီဒုတိယတစ်ချက်ကိုကျွန်တော်အဆုံးသတ်မယ်ဆိုရင်ဧဝံဂေလိတရားကိုဝေငှတဲ့အခါမှာလူအလိုလူအကြိုက်ဆောင်သောပုံစံဖြင့်တင်ဆက်ခြင်းဟာအန္တရာယ်ရှိတယ်။အခုဖာရိရှဲတွေကအရှင်ရှိကိုဟိုဟာလုပ်ပါဒီဟာလုပ်ပါလာတောင်းဆိုတာကိုကြည့်ချင်းအဖြစ်သူတို့ချမှတ်ထားတဲ့ပုံစံခွက်ထဲမှာအရှင်ယေရှုကိုသွတ်သွင်းပြီးတော့မှထောင်ချောက်ဆင်ခြင်းတနည်းအားဖြင့်ချုပ်ကင်ဖို့ရန်သူတို့ကြိုးစားတယ်လို့ပြောရင်လည်းမမှားဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ကာကြရင်ကျွန်တော်တို့ဖာရိရှဲလို့ခေါင်းစဉ်မတက်ပေမဲ့ဖာရိရှဲတွေရဲ့ပုံသဏ္ဍာန်မျိုးနဲ့ဟာလားကျွန်တော်တို့ဟာလားယုံကြည်သူတွေရဲ့အမှုတော်ဆောင်ခြင်းကိုဟာလားခြံစည်းကိုခတ်ဖို့ဟာလားဘယ်လိုခေါ်မလဲရေလာမြောင်းပေးပုံစံမျိုးနဲ့ဘောင်ခတ်ဖို့စ조사တဲ့အမှုရာတွေတွေ့ကြုံတဲ့အခါမှာလိမ္မာပန်းနတ်စွာကျွန်တော်တို့ရှောင်လွဲဖို့လိုအပ်တယ်ဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုကြည့်ရအောင်တတိယမြောက်တစ်ချက်ကတော့ကျွန်တော်ဗာဆွေးနွေးခြင်းလဲဆိုရင်အငင်းအခုံပြုတ်ခြင်းဖြင့်လူဖမ်းဖို့ရန်မဖြစ်နိုင်ပါခရစ်တော်မသိသေးတဲ့ဘာသာခြားတစ်ယောက်ကိုခရစ်တော်အကြောင်းပြောမယ်ကျွန်တော်ကအရေးကြီးတာကခရစ်တော်ရဲ့ကယ်တင်ခြင်းအကြောင်းကိုပဲကျွန်တော်ကပြောဖို့လိုတယ်ဘာသာရေးအရာနှစ်ဦးနှစ်ဖက်ညှင်းခုန်ဖို့ဘုရားအလိုတော်မရှိဘူးဘာတပြန်ကြားတပြန်နော်ဘာတပြန်ကြားအဲ့ဒါကပျောက်ဆုံးသူဖမ်းတဲ့မသက်မဟုတ်ရဘူးတချို့ကညှင်းခုန်ကြတာကျွန်တော်ကိုယ်တိုင်လည်းကြုံဘူးတယ်ကျွန်တော်မကြာခဏလည်းပြောပါတယ်
မြောက်တကုံ46ရက်ကွက်မှာကျွန်တော်သင်းအုပ်ဆရာအနေနဲ့အစီခံနေတဲ့1999ခါတာ2000ပေါ့ကျွန်တော်အမှအေးဝင်ကလေးထွက်တယ်ထွက်တဲ့အခါမှာကျွန်တော်ရဲ့မိတ်ဆွေပေါ့ကျွန်တော်နဲ့ကြားအကြောင်းအတူတက်တဲ့တငယ်ချင်းအခုတော့ဒီတတိယနိုင်ငံတစ်ခုကိုရောက်ရှိသွားတဲ့ပုံကိုပေါ့သူနဲ့အေးဝင်ကလေးထွက်တဲ့အခါမှာသူကအေးဝင်ကလေးဝင်ကားတဲ့အခါမှာတဝချင်းအေးဝင်ကလေးဝင်ကားတဲ့အခါမှာကျွန်တော်တို့ထက်ကျွမ်းကျင်တယ်ကျွန်တော်တို့ကတော့ white book ထောင်ပြီးတော့မှကျန်းစာတင်တာတွေပါတယ်တင်တက်ပြီးမဲ့တယောက်ချင်းပြောတဲ့အခါမှာတော့နည်းနည်းတော့အခက်ခဲရှိတယ်မပြောတတ်ဘူးလားပြောနိုင်ပါတယ်ဒါပေမဲ့ခုနကျွန်တော်ပြောသလိုဟိုသူတို့လူတွေကိုဟိုဘယ်လိုခေါ်မလဲစကလုံးတွေနဲ့တစားဆင်ပြီးပြောဖို့ကတိတ်အဆင်မပြေဘူးအဆင်မပြေတော့သူ့စီကနေပညာယူဖို့ဖြစ်တဲ့အတွက်ကြောင့်သူနဲ့ကျွန်တော်အေးမငယ်လေးအတူတူထွက်တယ်အားနဲ့ဘာသာကြားတယောက်ရဲ့အိမ်ပေါ့ကျွန်တော်ရောက်သွားတယ်ဖြစ်ကျွန်တော်အဲ့ဒီအိမ်ကလည်းပြောမယ်ဆိုရင်အမျိုးသမီးကခရစ်ယာန်သူ့အမျိုးသားကတော့တခြားဘာသာပေါ့ဆိုတော့သူ့မြေးလေးကကျွန်တော်အသင်းတော်မှာခုနှစ်တန်းကျောင်းသားလေးပဲလာရောက်ပါဝင်တယ်သူ့မြေးလေးရဲ့အဆက်အသွယ်နဲ့အဲ့ဒီအိမ်ကိုကျွန်တော်ရောက်သွားတယ်သူ့အဖွားကလည်းကျွန်တော်တို့ကိုကြိုဆိုတယ်အတူချုပ်ပြောမယ်ဆိုရင်ခရစ်တော်ကိုမရရှိသေးတဲ့အဲ့ဒီအိမ်ရှင်အန်ဂယ်ကြီးနဲ့ကျွန်တော်တငယ်ချင်းနဲ့ကျွန်တော်နဲ့နှုတ်ကပတ်တော်ဝေငှကြတယ်ပထမပိုင်းမှာတော့ကျွန်တော်တငယ်ချင်းကအေးဝင်ကလေးဝေငှရင်နောက်ပိုင်းအေးဝင်ကလေးဝေငှတာမဟုတ်တော့ဘဲနဲ့ဘာသာနှစ်ခုအငင်းခုန်ဖြစ်ဖို့ဖြစ်လာတယ်ဘာတပြန်ကြားတပြန်ဘာတပြန်ကြားတပြန်နေ့လေတနိုင်လောက်ကနေဝေငှလိုက်တာညနေ9နာရီရောက်လာတယ်ကျွန်တော်တငယ်ချင်းအဲ့တုန်းကမြို့ထဲမှာနေတာမောင်ထော်လေးလမ်းမှာတော့အဝေးပြန်မှာညနေ9နာရီဆိုတာနဲတော့တဲ့အချိန်မှမဟုတ်တာအဲ့နဲ့အေးဝင်ကလေးဝေငှတာကြီးကအေးဝင်ကလေးဝေငှတာမဟုတ်တော့ဘဲနဲ့ဘာသာနှစ်ခုရဲ့စကားစစ်ထိုးပွဲလို့ဖြစ်နေတယ်ညင်းခုန်မှုနောက်ဆိုအိမ်ရှင်ကဗာပြောလာဆိုရင်ဟုတ်ပြီဆရာကျွန်တော်တငယ်ချင်းကိုပြောတယ်ဆရာပြောတဲ့ခရစ်တော်ကိုကျွန်တော်ကယ်တင်ပိုင်ရှင်နေနဲ့လက်ခံမယ်ဆိုရင်ဆရာကျွန်တော်အိမ်ကနေဆင်းပေးမလားပြန်ပေးမလားကျွန်တော်တငယ်ချင်းကလည်းရတယ်အဲ့ဒါသူတို့အေးဝင်ကလေးဝင်ငှတဲ့စာအုပ်လေးမှာပါတာကိုကျွန်တော်မောင်မတူသည်ဘယ်နေ့ဘယ်ရက်မှာယေရှုခရစ်တော်ကိုကယ်တင်ပိုင်ရှင်နေလက်ခံပါသည်ဆိုလက်မှတ်တွေပါထိုးရတဲ့ဂတ်တူပြားနဲ့စာအုပ်လေးရှိတော့ကျွန်တော်တငယ်ချင်းအဲ့စာအုပ်လေးကိုအပါရသူ့ရှေ့မှာထိုးထက်နာမည်တွေရေးဟလာလိပ်စာတွေဖြည့်လက်မှတ်ထိုးပေးကျွန်တော်တငယ်ချင်းကအရန်ကျင်တတ်တာပျောက်ဆုံးသူတယောက်ရသွားပြီပေါ့အဲ့ဒါမှတ်တာမမှန်စနေနေ့နောက်တနင်္ဂနွေနေ့မနေ့စောစောအဲ့ဒီ9တန်းကျောင်းသားခြာတိတ်လေးကဖះเจ้าကိုရောက်လာတယ်ကျွန်တော်ဘာပြောလဲဆိုဆရာကြီးအဖိုးကပြောခိုင်းလိုက်တယ်ဆရာဘယ်တော့မှနောက်တစ်ခါကျွန်တော်တို့အိမ်ကိုမလာပါနဲ့တော့ကျွန်တော်ကိုလည်းဆရာဖះเจ้าမှာဘယ်တော့မှတက်ခွင့်မပေးတော့ဘူးလို့ပြောတယ်ဆိုပြီးတော့မှ1999ကနေအဲ့ညီငယ်လေးနဲ့ကျွန်တော်ကွဲကွာလိုက်တာအခုအချိန်ထိပဲဖြစ်တယ်နှစ်ပေါင်းမနေတော့ဘူးနော်နှစ်ပေါင်းမနေတော့အဲ့ဒါဘာကြောင့်လဲဆိုခုနပြောတဲ့အငင်းကုန်ပြုတ်ချင်းအဖြစ်လူဖမ်းတာဟိုလူကအဖမ်းတော့ခံတယ်ဗျရှင်းပြောမယ်စကားနဲ့ရန်ဆဲဗျနာကြီးလာပြီနာကြီးလာမခံနိုင်တော့ဘူးအားကြောင့်အေးရအေးကြောင်းမင်းတို့ကြိုက်တဲ့အတိုင်းငါလှုပ်ပေးလိုက်မယ်ပြီးမင်းတို့ငါအိမ်ကနေပြန်တော့နောက်နေ့ကနေစပြီးငါကြိုက်တဲ့ပုံစံနဲ့ငါနေမယ်ဆိုတဲ့ပုံစံအဲ့ဒါကကျွန်တော်ပြောချင်တာအေးဝင်ကလေးဝင်ကားတဲ့အခါမှာတစ်ဖက်လူကိုနိုင်ထက်စီးနှင်းဂျောင်ပေးပြီးတော့မှနော်ဟိုသူများဘာမှပြန်မပြောနိုင်အောင်စကားလုံးနေနဲ့ဟာလားတကယ်တော့တန်ရှင်တော်ဝိညာဉ်တော်ရဲ့အကူအညီမပါတော့ဘူးဗျလူရဲ့နှုတ်ပညာနဲ့သူများကိုဘောင်းဟိုဂျောင်ပိတ်ပြီးတော့မှအေးဝင်ကလေးအတင်းဝေငှနောက်ဆိုဟိုလူကမကြည်မနှက်ဖြစ်ပေမဲ့ဟာလားဧည့်သည်ဖြစ်လို့အာနာတာတကြောင်နောက်ပြီးတော့မှဟိုစကားစစ်ထိုးတဲ့အခါမှာ तू ကရှုံးနေသွားတာတကြောင်နောက်ဆုံးတော့မကြည်မနှက်ကြီးနဲ့လက်ခံလိုက်ပေမဲ့နောက်ဆုံးအချင်းကြီးပဲနော်ကျွန်တော်ဒီနေ့ပြောချင်တာကတမန်ကျမ်းစာထဲမှာလည်းဒီအငင်းခုန်နှုတ်ကပတ်တော်ကိုငင်းခုန်မှုနဲ့မဝေငှဖို့တမန်တော်ရှင်ပေါလုကတတိပေးထားတဲ့အရာတွေမြောက်များစွာရှိပါတယ်တိအခန်းကြီး1အပိုင်ငယ်3နဲ့4ဖတ်ပေးပါတိ3နဲ့4ခြားနာသောအယူဝါဒတိကိုမတွင်တင်ချနှင့်ဟူ၍၎င်းဒန္တာယီစကားကိုနားမထောင်ချနှင့်ဟူ၍၎င်းယုံကြည်ခြင်း၌တည်သောဖျားသခင်၏သာသနာတော်ကိုပြုစုသည်ထက်အချင်းချင်းငင်းခုန်ခြင်းကိုသာ၍ပြုစုတတ်သောပြင်ဆင်၍မကုန်နိုင်သောဆွေစဉ်မျိုးဆက်စည်းများကိုပမာဏမပြုကြနှင့်ဟူ၍၎င်းသင်သည်အချို့သောသူတို့ကိုပြညတ်ထား၍အဖေမျိုး၌နေရစ်စေခြင်းဟာငါသည်မာကေဒေါနိပြည်သို့သွားသောအခါတောင်းပန်သည့်အတိုင်းနေရစ်လော့ဒီမှာလဲရှင်ပေါလုကအဓိကဘာပြောလဲ
ယုံကြည်ခြင်း၌တည်သောဘုရားသခင်သာသနာကိုပြုစုခြင်းထက်အချင်းချင်းငင်းခုန်ခြင်းကိုတာ၍ပြုစုတတ်သောပြင်စင်မကုံနိုင်သောဆွေစဉ်မျိုးဆက်စင်းများကိုပမာဏမပြုနှင့်ဟူ၍၎င်းအဓိကတော့ရှင်ပေါလုဒီနေရာမှာပြောချင်တဲ့အရာပါလို့ဆိုရင်သာသနာကိုပဲပြုစုအချင်းချင်းငင်းခုန်ခြင်းကိုမပြုစုနဲ့ဒါကြောင့်ကျွန်တော်တို့ကဖခင်ရဲ့ကောင်းမြတ်ခြင်းအကြောင်းကိုကျွန်တော်တို့ဘလောက်ဝေငှလဲဆိုတဲ့အပေါ်မှာပဲကျွန်တော်တို့ယက်တည်ဖို့ဖြစ်ပါတယ်ငါဘလောက်အငင်းတန်လဲငါဘလောက်အငင်းတော်လဲဘာသာကြားတွေနဲ့ငင်းခုန်မှုပြုတိုင်းမှာငါအသာစီးရတယ်ဆိုတဲ့အရာပေါ်မှာကျွန်တော်တို့ကမဝါကြွားမိဖို့အမတန်မှအရေးကြီးပါတယ်ကျွန်တော်ဒီနေ့ပြောချင်တာဖခင်အချိန်တန်လို့တစုံပြောက်သောသူပြောင်းလဲတာအရန်ကောင်းပါတယ်ဖခင်အချိန်မဟုတ်ဘဲနဲ့မိတ်ဆွေရဲ့အချိန်နဲ့မိတ်ဆွေကမပြောင်းလဲသေးတဲ့လူတစ်ယောက်ကိုနာမည်ခံပြောင်းလဲမှုနဲ့တစုံတစ်ခုသောဖိအားပေးပြီးတော့ပြောင်းလဲစေမယ်ဆိုရင်တော့အချီးကြီးပဲဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်လူတွေပြောင်းလဲမှုဖြစ်စဉ်တိုင်းမှာဖခင်အချိန်ရှိတယ်ဆိုတာကိုမိတ်ဆွေကိုကျွန်တော်တတိချက်ဆွေးချင်ပါတယ်နှစ်တိနှစ်14စက္ကွန်တစ်ချက်လောက်ကြည့်ရအောင်နှစ်တိနှစ်14စက္ကွန်ဤအကြောင်းအရာများကိုသူတစ်ပါးတို့အားတတိပေးလော့အပယ်အကျိုးကိုမျှမပြုစုကြားနာသောသူတို့ဤစိတ်ကိုမှောက်လှန်လိုသောငါစကားကြောင့်သာငင်းခုန်ခြင်းကိုမပြုမည်အကြောင်းသခင်ဖျားရှိ၌တစ္ဆာပေးလော့တေမူကားဝန်ခံတော်မူသောသူရှက်ကြောက်စရာအကြောင်းမရှိဘဲတမန်တရားကိုမှန်ကန်စွာပိုင်းခြားတတ်သောဆရာသမားဖြစ်လျက်ဖျားသခင်ရှိ၌ကိုဆက်တခြင်းငါကြိုးစားအားထုတ်လော့တရားမဲ့ဖြစ်သောအချင်းဤစကားကိုရှောင်လော့အကြောင်းမူကားထိုစကားသည်မတရားသောအမှုတို့ကိုပွားများစေလိမ့်မည်သူတို့ဤစကားသည်ခုနာကဲ့သို့စားလိမ့်မည်ထိုသူတို့တွင်ဟုမေနဲနှင့်ဖိလက်ပါတည်းအပိုက်ငယ်14မှာဗာတွေ့ရလဲကြားနာသောသူတို့ဤစိတ်ကိုမှောက်လန်လိုသောငါစကားကြောက်သာငင်းခုန်ခြင်းကိုမပြုမိအကြောင်းသခင်ဖျားရှိ၌သစ္စာပေးလော့လို့သူ့ရဲ့ဝိညာဉ်ပိုင်းဆိုင်ရာသားယုံကြည်ခြင်းသားဖြစ်တဲ့တိမောသေကိုတမန်တော်ရှင်ပေါလုကတတိပေးတာဖြစ်ပါတယ်ဒီနေ့ကျွန်တော်ပြောချင်တာအငင်းကုန်ပြုခြင်းအဖြစ်လူဖမ်းဖို့ရန်မဖြစ်နိုင်ပါဒါကြောင့်ခရစ်တော်သည်လေကုန်ခံပြီးတော့မှဖာရိရှဲတွေနဲ့ကြီးမားစွာအငင်းကုန်မလုပ်ဘူးသူသိတယ်ဒီလူတွေမေးကွန်းလာမေးတာကောင်းတဲ့ရည်ရွယ်ချက်မဟုတ်ဘူးထောင်ချောက်ဆင်ဖို့ပြဿနာရှာဖို့ကျမ်းစာမှာစုံစမ်းနှောက်ယှက်ဖို့မေးမှန်းအရှင်ရှုသိတယ်နော်ဒါကြောင့်ကျွန်တော်ဒီနေ့ပြောချင်တာအရှင်ရှုသည်ဖာရိရှဲတွေနဲ့လေကုန်ခံပြီးအချိန်ကုန်ခံပြီးအငင်းကုန်မလုပ်ခဲ့ဘူးဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်တာဖြစ်ပါတယ်နောက်ဇုတ်ထတစ်ချက်ပေါ့ဒီနံပါတ်1မှာမှကျွန်တော်1 2 3 4ဆိုပြီးတော့အချက်4ချက်ကျွန်တော်ဆွေးနွေးခဲ့တယ်အဲ့မှာနောက်ဆုံးတစ်ချက်ကတော့ဗာလဲဆိုရင်အမှုတော်ထဲမှာကျွန်တော်သွားလာတဲ့အခါမှာအေဗင်ဂေလိပဲဝေငှသာသနာလုပ်ငန်းကိုကျွန်တော်လုပ်ကျွန်တော်ဆော့ဆော့ပြောတယ်လေလူတွေအားလုံးနဲ့အစဉ်ပြေဖို့ဆိုရင်ရေခဲမုံရောင်းဖို့ပဲအားကြောင့်တခါတရံဘာဖြစ်တတ်လဲရေရှည်အမှုတော်များထဲမှာကျွန်တော်ခြိတက်လာတဲ့အခါမှာတချို့သောသူတွေကိုကျွန်တော်တို့လက်လွတ်လိုက်ရတာရှိတယ်ကဲတင်ချင်းကဏ္ဍအတွက်ပဲဖြစ်ဖြစ်တမာတရားကဏ္ဍအတွက်ပဲဖြစ်ဖြစ်ကျွန်တော်တို့စုပ်ကင်လို့မရတော့ဘဲနဲ့လွတ်လိုက်ရတဲ့သူတွေရှိပါတယ်ဩဝါဒအရာကျွန်တော်တို့ဖန်ထားလို့မရတော့တဲ့သူတွေလက်လွတ်လိုက်ရတာရှိတယ်ဝမ်းနည်းစွာနဲ့တချို့ကြတော့လေအချင်းစာရိတ္တအရာအသင်းတော်ကကင်တွယ်လို့မရတော့တဲ့သူတွေကျွန်တော်လက်လွတ်လိုက်ရတာရှိတယ်ကျွန်တော်ဒီနေ့ပြောချင်တာကလက်လွတ်ရတာကျွန်တော်တို့မှမဟုတ်တော့ခရစ်တော်လည်းမလုပ်ရလဲခရစ်တော်3နှစ်နဲ့6လသာသနာပြုတဲ့အခါမှာခရစ်တော်နဲ့တွေ့တဲ့လူတိုင်းဘောငန်းဖြစ်တယ်ဆိုတာမှမရှိတာခရစ်တော်နဲ့တွေ့တဲ့သူထဲမှာတချို့ပြောင်းလဲတယ်တချို့မပြောင်းလဲဘူးเนาะကျွန်တော်တို့ဒီမာသဲ29 39 44လူကာ23 39ကနေ43အဲ့မှာဗာတွေ့ရလဲလက်ဝါးကတိုင်းမှာခရစ်တော်ကိုတင်တဲ့အခါမှာခရစ်တော်ရဲ့လက်ရဘက်နဲ့လက်ဝဲဘက်မှာဓမြ2ယောက်ရှိတာအဲ့2ယောက်ထဲမှာပင်လေတယောက်ဒီပျက်စီးခြင်းရဲ့သားအနေနဲ့ငရဲသွားဖို့ဖြစ်တယ်ပြောချင်တာ तू ကအသက်ထွက်တဲ့အထိခရစ်တော်ကိုဟလာကဲ့ရဲ့တဲ့စကားတွေပြစ်တင်တဲ့စကားတွေပြောရင်းနဲ့ပဲ तू ဘဝကအဆုံးသတ်သွားတာတယောက်ကတော့ပထမပိုင်းမှာခရစ်တော်ကိုပြစ်တင်ပေမဲ့နောက်ပိုင်းမှာတော့ तू ဒီဟလာသူတို့အပြစ်ကြောက်ခံရတယ်ခရစ်တော်ကအပြစ်မရှိပဲခံရတယ်ဆိုတာကို तू သိတဲ့အခါမှာခရစ်တော်ကယနေ့ညမှာသင်ဟာငါနဲ့အတူပရတိတုပုံမှာရှိမယ်ဆိုတဲ့စကားရပ်ကိုပြောဆိုခြင်းအဖြစ်ဒီလူဟာကဲတင်ချင်းစိတ်ချမှုရသွားတယ်ဆိုတာကျွန်တော်တွေ့ရတယ်ဆိုလို့ချင်တာပါလေခရစ်တော်ရဲ့လက်ရဘက်လက်ဝဲဘက်မှာလူဆိုး2ယောက်ရှိပေမဲ့ဟလာဓမြကြီး2ယောက်တခိုးကြီး2ယောက်ရှိပေမဲ့တစ်ယောက်ဒီငရဲသွားပြီးတစ်ယောက်ဒီကောင်းငင်နိုင်ငံသွားတယ်ဆိုလို့ချင်တာပါလေကျွန်တော်တို့ ਨੇ တွေ့သမျှလူထဲမှာလူတိုင်းတော့မပြောင်းလဲနိုင်ဘူးနော်
ကျွန်တော်တို့ဝမ်းနဲစွာလက်လွတ်လိုက်ရတဲ့သူတွေဝမ်းနဲစွာကျွန်တော်တို့မျက်ကွယ်ပြုလိုက်ရတဲ့သူတွေလည်းရှိတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ကဲနောက်တစ်ခုတမန်တော်14:3-4တမန်တော်ရှင်ပေါလုသာသနာပြုတဲ့အခါမှာလည်းအလားတူအဖြစ်ဖြက်သူတွေ့ခဲ့တာဖြစ်ပါတယ်ကျွန်တော်အဲ့ဒါလေးကိုကြည့်ရအောင်ထို့ကြောင့်ကြာမြင့်စွာနေ၍သခင်ဖျားဤတရားတော်ကိုမဆုတ်မဆိုင်ဟောပြောလေ၏သခင်ဖျားသည်လည်းကျေးဇူးတရားတော်ဖက်၌တည်တည်ခံတော်မူလျက်တမန်တော်တို့သည်နမိတ်လက္ခဏာအံ့ဖွယ်သောအမှုတို့ကိုပြုနိုင်မည်အကြောင်းအခွင့်ပေးတော်မူ၏ထိုမြို့သူမြို့သားအပေါင်းတို့သည်ကွဲပြားခြင်းရှိ၍အချို့တို့သည်ယူဒလူတို့ဖက်၌၎င်းအချို့တို့သည်တမန်တော်တို့ဖက်၌၎င်းနေကြ၏ဟုတ်ပြီတမန်တော်ရှင်ပေါလုတို့ဒေသစာကြီးကြွချီတဲ့အခါမှာလည်းအလားတူပဲဧဝံဂေလိတရားကိုဝေငှပြီးတိုင်းတရားနာပိဋကတ်ထဲမှာအုပ်စုနှစ်စုဖြစ်သွားတယ်တစုကတော့တမာတရားကိုလက်မခံတဲ့အဖွဲ့တစုကတော့တမာတရားကိုလက်ခံတဲ့အဖွဲ့ဒါကြောင့်ချစ်တော်မိတ်ဆွေနဲ့ကျွန်တော်မှုတော်မြတ်ထဲမှာသွားလာလို့လက်ခံတဲ့လူတွေကိုတွေ့တဲ့အခါမှာကျေးဇူးတော်ချီးမွမ်းတယ်လို့ပဲလက်မခံတဲ့သူတွေကိုတွေ့တဲ့အခါမှာလည်းယနေ့ကျွန်တော်ဝေငှတဲ့တမာတရားကိုပြန်လည်သတိရပြီးတော့မှလူအချို့ကိုလက်လွတ်လိုက်ရစမြဲဆိုတာကိုမမေ့ဖို့အတွက်ကျွန်တော်ဖော်ပြပေးခြင်းပါတယ်ကဲရှင်ပေါလုတို့အဖြစ်ဖြစ်ကိုတမန်တော်3 ကနေ9မှာလည်းတွေ့ရမယ်မဖတ်ပါနဲ့တော့အဲ့ဒါကတော့သက်တာလောင်းနေမြို့မှာဧဝံဂေလိဝေငှတဲ့အခါမှာလည်းအုပ်စုနှစ်စုထပ်ကွဲတယ်ဧဝံဂေလိသတင်းစကားကိုလက်ခံတဲ့အုပ်စုနဲ့စန့်ကျင်တဲ့အုပ်စုဒါကြောင့်ကျွန်တော်ဒီနံပါတ်1ကိုနှိကုံးချုပ်မယ်ဆိုရင်ဖာရိရှဲတွေကတောင်းဆိုမှုပြုတယ်ဘာတောင်းဆိုတယ်ကောင်းကင်ကနမိတ်လက္ခဏာဘာအတွက်တောင်းဆိုလဲခရစ်တော်ကိုစုံစမ်းဖို့အားကြောင့်ခရစ်တော်ကသူတို့ကိုဘလို့တုတ်ပြန်လဲနံပါတ်2ကိုတော့ကျွန်တော်ခေါင်းစဉ်ဘလို့တတ်ထားလဲဆိုရင်အရှင်ယေရှု၏တုံ့ပြန်မှုဆိုပြီးကျွန်တော်ခေါင်းစဉ်တတ်ထားပါတယ်အဲ့ဒါကတော့မာကု8:12နဲ့13ဖြစ်ပါတယ်တစ်ချက်လောက်ဖတ်ကြည့်အောင်ကိုရောသည်စိတ်နှလုံးငီးတွားတန်ကိုပြုတ်တော်မူလျက်ဤလူများသည်နမိတ်လက္ခဏာကိုအဘဲ့ကြောင့်တောင်းသည်ငါအမှန်ဆိုသည်ကဤလူမျိုးအားနမိတ်လက္ခဏာကိုမပြရဟုမိန့်တော်မူပြီးလျှင်ထိုသူတို့ရှိရာမှထွက်၍တဖန်လှေထဲသို့ဝင်ပြီးလျှင်ကမ်းတစ်ဖက်သို့ပြန်တော်မူ၏ယေရှုတင်တယ်မာကု8မှာအပိုင်ငယ်7မှာကိုတော်သည်စိတ်နှလုံးညှိထွားတန်ကိုပြုတော်မူလျက်အလားတူအဖြစ်ဖြစ်ကိုဗမာတွေ့ရလဲဆိုရင်မာကု9:34မှာလဲဒီနာပိမေစကားအသောသူကိုအနာရောဂါငြင်းစေတဲ့အခါမှာအပိုင်ငယ်34ပေါ့မာကု9:34မှာလဲထို့နောက်ကောင်းကင်သို့ကြည်မြော်၍ညှိထွားတန်ကိုပြုလက်ဒါကြောင့်ရှင်မာကုခရစ်ဝင်ကျမ်းမှာတွေ့ရတဲ့ညှိထွားတန်ထဲမှာဒီနေ့မာကု8မှာပါတဲ့ညှိထွားတန်ကဒုတိယမြောက်ညှိထွားတန်ဖြစ်ပြီးမာကု9မှာတွေ့ရတဲ့ညှိထွားတန်ကတော့ပထမညှိထွားတန်ဖြစ်ပါတယ်ခရစ်တော်တတ်မှချတယ်တတ်ပြင်းချတယ်လို့ပြောရမှာပေါ့ဖာရိရှဲတွေရဲ့တောင်းဆိုမှုကြားတဲ့အခါမှာခရစ်တော်တတ်ပြင်းချတယ်ပြီးတော့သူဘာပြောလဲဤလူမျိုးသည်နမိတ်လက္ခဏာကိုတဲ့အဘဲကြောင့်တောင်းတနည်းငါမှန်ဆိုသည်ကဤလူမျိုးအားနမိတ်လက္ခဏာကိုမပြရဟုမိန့်တော်မူ၏မာကု8:12မှာတော့နမိတ်လက္ခဏာကိုမပြရလို့ပြောတယ်ဒါနဲ့ကျမ်းပြိုင်ဖြစ်တဲ့မဿဲ16:4မှာတော့ဘလို့ဖော်ပြလဲကျွန်တော်ဖတ်ကြည့်ရအောင်မဿဲ16:4စိုးမြင့်၍မြောက်မထားသောအမျိုးသည်နမိတ်လက္ခဏာကိုတောင်းသည်မှာပရောဖက်ယောနာ၏နမိတ်လက္ခဏာမှတပါအဘယ်လက္ခဏာကိုမျှသူတို့အားမပြရဟုမိန့်တော်မူပြီးလျှင်ထိုသူတို့ရှိရာမှထွက်၍ကြွတော်မူ၏ယေရှုတင်တယ်မာကုမှာဘာပြောလဲဆိုရင်နမိတ်လက္ခဏာကိုမပြရဤလူမျိုးအားနမိတ်လက္ခဏာမပြရလို့ပြောပေမဲ့မဿဲမှာတော့ပရောဖက်ယောနာရဲ့နမိတ်လက္ခဏာမှတပါတခြားနမိတ်လက္ခဏာမဖော်ပြဘူးလို့ပြောပါတယ်ကျွန်တော်ဆော့ဆော့လည်းပြောသွားပြီမာကု8အဖြစ်ဖြစ်နဲ့မဿဲ16အဖြစ်ဖြစ်ကအဖြစ်ဖြစ်တစ်ခုတည်းဖြစ်တယ်ခရစ်ဝင်ကျမ်းကိုရေးသားခဲ့တဲ့စာရေးဆရာ2ယောက်ကကွဲပြားခြားနားတဲ့ခရစ်ဝင်ကျမ်း2ကျမ်းမှာတယောက်ကအခန်းကြီး8တယောက်ကအခန်းကြီး16မှာမှတ်တမ်းတင်တာဖြစ်တယ်ဖြစ်စဉ်ကတစ်ခုပဲမိကွန်းလာတောင်းဆိုတဲ့သူလည်းဒီပိတ်သက်ပဲ
အတောင်းဆိုခံရတဲ့ခရစ်တော်လဲဒီခရစ်တော်ပဲဒါပေမဲ့ခရစ်တော်ဖြေတဲ့အဖြေစကားမှာတော့နမိတ်လက္ခဏာမပြရဆိုတာနဲ့ယောနာရဲ့နမိတ်လက္ခဏာမှာတပါးဆိုတဲ့အရာဘာလို့ကွာသွားလဲကျွန်တော်အရှိဘိုင်းမှာလဲကျွန်တော်ပြောပါတယ်ရှင်မာကုခရစ်ဝင်ကျမ်းကိုဖတ်ရှုနေတဲ့စာဖတ်ပိဋကဟာယောမလူမျိုးတွေဖြစ်တဲ့အတွက်ကြောင့်ယောမလူမျိုးတွေအတွက်နမိတ်လက္ခဏာဆိုတာဘာမှမဟုတ်ဘူးအဲ့ဒါကြောင့်မလို့ယောနာရဲ့နမိတ်လက္ခဏာအကြောင်းအထူးသဖြင့်ယောနာအကြောင်းကိုပြောတယ်ဆိုရင်ယောမလူမျိုးတွေအတွက်ရှုပ်ထွေးမှုဖြစ်နိုင်တဲ့အတွက်ကြောင့်ယောနာရဲ့နမိတ်လက္ခဏာဆိုတဲ့အရာကိုမာကုကသူသိတော်ညာလဲစာဖတ်ပိဋကအခက်ခဲမရှိစေဖို့ရန်အတွက်သူခြံထားခဲ့တာဖြစ်ပါတယ်မဿဲရဲ့စာဖတ်ပိဋကကြတော့ဂျူးတွေဖြစ်တဲ့အတွက်ကြောင့် prophet ယောနာဆိုတာဂျူးလူမျိုးတွေသိကျွမ်းတဲ့ပုဂ္ဂိုလ်တယောက်ဖြစ်သောကြောင့်ဂျူးစာဖတ်ပိဋကကိုရေးတဲ့မဿဲခရစ်ဝင်ကျမ်းမှာတော့ prophet ယောနာရဲ့နမိတ်လက္ခဏာကိုထည့်သွင်းရေးသားဖော်ပြတာဖြစ်ပါတယ်เนาะဒါကြောင့်ကျွန်တော်ပြောချင်တာကဒီကျမ်းမှာတော့ပါတယ်ဒီကျမ်းမှာတော့မပါဘူးကျမ်းစာကမှားများမှားနေလားကျမ်းစာမမှားပါဘူးစာဖတ်ပိဋကအမျိုးအစားကွဲပြားမှုကြောင့်စာရေးသားသူ2ယောက်ကတန်ရှင်သောဝိညာဉ်တော်ရဲ့သူတို့ကိုဥဆောင်ပဲ့ပြင်မှုအဖြစ်သူတို့ကစကလုံးရွေးချယ်မှုနဲ့တင်ဆက်ထားတယ်ဆိုတာကျွန်တော်ဖော်ပြပေးချင်ပါတယ်ဘာလို့ဖာရိရှဲတွေဇတ်တုကဲတွေကကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာကိုဘာလို့တောင်းရလဲဆိုရင်ဖာရိရှဲဇတ်တုကဲများသည်နှလုံးသားအလွန်အမတန်မှမာကျောပြီးတော့ဝိညာဉ်ရေးရာမှာမျက်စိကန်းနေတဲ့လူတွေဖြစ်ပါတယ်ဒါကြောင့်သူတို့နမိတ်လက္ခဏာတောင်းခြင်းကတနည်းအားဖြင့်ဘာကိုဖော်ပြလဲသူတို့ရဲ့မယုံကြည်ခြင်းသက်သေကိုသူတို့လှစ်ဟာပြသနေတာဖြစ်ပါတယ်တကယ်တော့စစ်မှန်တဲ့ယုံကြည်ခြင်းဆိုတာဖျားစကားကိုကြားနာခြင်းယောမ30စက္ကွန်ယုံကြည်ခြင်းဒီကြားနာခြင်းဒီဖျားစကားလို့ပြောတော့နော်နောက်ပြီးတော့မှဝိညာဉ်တော်ရဲ့အလင်းပေးခြင်းနဲ့ပဲသက်ဆိုင်နေဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါကျွန်တော်ပြန်ပြောမယ်စစ်မှန်သောယုံကြည်ခြင်းသည်နှုတ်ကပတ်တော်ကြားနာခြင်းနဲ့တန်ရှင်သောဝိညာဉ်တော်အလင်းပေးခြင်းအဖြစ်ရရှိနိုင်တဲ့အရာအသက်တာထဲမှာပေါက်ဖွားနိုင်တဲ့အရာဆိုတာကျွန်တော်ဖော်ပြပေးခြင်းပါတယ်ယောဟန်ခရစ်ဝင်ကျမ်းခန်းကြီး16အပိုင်ငယ်8ကနေ17အချက်လောက်ဖတ်ပေးပါဝိညာဉ်တော်အလင်းပေးခြင်းနဲ့ပတ်သက်ပြီးကျွန်တော်အနည်းငယ်ဖော်ပြခြင်းပါတယ်ယောဟန်16 8ကနေ17ဥပဇေဆရာသည်ရောက်လာနှင့်ဒုစရိုက်အဖြစ်ကို၎င်းအပြစ်ကင်းခြင်းကို၎င်းအပြစ်စီရင်ခြင်းကို၎င်းလောကီသားတို့အားထင်ရှားစွာဖော်ပြမည်ငါကိုမယုံကြည်ကြသောကြောင့်ဒုစရိုက်အပြစ်ကိုဖော်ပြမည်ငါသည်ခမဲတော်ထံသို့သွားမည်ဖြစ်၍သင်တို့သည်နောက်တစ်ဖန်ငါကိုမတွေ့မမြင်ရသောကြောင့်အပြစ်ကင်းခြင်းကိုဖော်ပြမည်ဤလောကကိုအစိုးရသောမင်းသည်အပြစ်စီရင်ခြင်းကိုခံရသောကြောင့်အပြစ်စီရင်ခြင်းကိုဖော်ပြမည်ယေရှုတင်တယ်တန်ရှင်သောဝိညာဉ်တော်ဒီဟုသောဥပဇေဆရာရဲ့လှုပ်ဆောင်ချက်တွေကိုဒီမှာဖော်ပြထားပါတယ်အဲ့ဘာလဲဆိုရင်ဒုစရိုက်အပြစ်ကိုဖော်ပြမယ်အပြစ်ကင်းခြင်းကိုဖော်ပြမယ်အပြစ်စီရင်ခြင်းကိုဖော်ပြမယ်ယနေ့21ရာစုအသင်းတော်ခေတ်မှာတန်ရှင်သောဝိညာဉ်တော်ဒုစရိုက်အပြစ်ကိုဖော်ပြနေတာဘယ်သူတွေကိုလဲဆိုရင်မယုံကြည်သူတွေကိုဖြစ်ပါတယ်ဒီနေ့21ရာစုခေတ်မှာတန်ရှင်သောဝိညာဉ်တော်အပြစ်ကင်းခြင်းကိုဖော်ပြနေတာဘယ်သူတွေကိုလဲဆိုရင်ယုံကြည်သူတွေကိုဖြစ်ပါတယ်ဒီနေ့တန်ရှင်သောဝိညာဉ်တော်အသင်းတော်ခေတ်မှာဟာလားအပြစ်စီရင်ခြင်းကိုဖော်ပြနေတာစာတန်မာနအပါအဝင်နတ်ဆိုးဝိညာဉ်ဇိုးများသာမကခရစ်တော်ကိုကယ်တင်ပိုင်ရှင်နေနဲ့မယုံကြည်သူများကိုလည်းအပြစ်စီခြင်းအကြောင်းကိုဖော်ပြနေတာဖြစ်ပါတယ်ကျွန်တော်တို့ကဘောင်းကန်းဖြစ်သွားပြီဆိုရင်တော့ဟာလားဒုစရိုက်အပြစ်နဲ့လည်းကျွန်တော်မဆိုင်တော့ဘူးကျွန်တော်တို့ဒီအပြစ်စီရင်ခြင်းနဲ့လည်းဘာမှမဆိုင်တော့ဘူးကျွန်တော်တို့ကိုနေ့စဉ်တန်ရှင်သောဝိညာဉ်တော်ဖော်ပြနေတဲ့အရာကအပြစ်ကင်းခြင်းဖြစ်တယ်နော်အပြစ်ကင်းခြင်းဖြစ်တယ်တမန်ကျမ်းစာအားဖြင့်ကျွန်တော်တို့ရဲ့အပြစ်တွေကိုတန်ရှင်သောဝိညာဉ်တော်ကသိမြင်စေတယ်လို့ထိုအပြစ်ကိုသိမြင်ခြင်းနဲ့အတူခရစ်တော်ရဲ့အသွေးတော်နဲ့ကျွန်တော်တို့အပြစ်လွတ်ခြင်းရထားပြီးပြီဆိုတဲ့အရာကိုလည်းတန်ရှင်သောဝိညာဉ်တော်ကပြန်ပြီးတော့မှဟာလာထင်ရှားစေခြင်းသိတာစေခြင်းအဖြစ်မိမိအပြစ်ကိုကျွန်တော်တို့သိတဲ့အချိန်တိုင်းမှာယေရှုခရစ်တော်ကြောင့်ကျွန်တော်တို့အပြစ်ကင်းပြီဆိုတဲ့တမန်တရားကိုကျွန်တော်တို့ကိုသိရှိစေခြင်းအဖြစ်ယေရှုတော်၌ကျွန်တော်တို့ကိုလွတ်လပ်ပုတ်ပါစွာဘုရားသခင်ကသွာလာအသက်ရှင်စေတယ်ဆိုတာကျွန်တော်ဖော်ပြပေးချင်တာဖြစ်ပါတယ်ဟုတ်ပြီဖာရိရှဲတွေတောင်းတာကကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာမာကုရှစ်မှာတော့ခရစ်တော်ကအဘယ်နမိတ်လက္ခဏာများမပေးလို့ပြောတယ်ဒါပေမဲ့မာသဲ16အရာခရစ်တော်ကပေးခဲ့တဲ့နမိတ်လက္ခဏာရှိပါတယ်အဲ့ဒါကဘာလဲယောနာရဲ့နမိတ်လက္ခဏာအဲ့ဒါကိုကျွန်တော်ဗမာတွေ့ရလဲဆိုယောနာရဲ့နမိတ်လက္ခဏာနဲ့ပတ်သက်ပြီးတော့တမန်ကျမ်းစာရဲ့ဖော်ပြချက်ကိုကျွန်တော်တို့ကြည့်ရအောင်နော်ဗမာကျွန်တော်ကြည့်မလဲဆိုရင်ရှင်မသဲခရစ်ဝင်ကျမ်း
ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး7ရှင်မသက်ခရစ်ဝင်ကျမ်းအခန်းကြီး7အပိုင်းငယ်36ကနေ41မသက်7 38ကနေ42 38ကနေ42မသက်7ထိုအခါအချို့သောကျမ်းပြုစရာနှင့်ဖာရိရှဲတို့ကအရှင်ဖျားအကျွန်ုပ်တို့သည်ကိုတော်ပြတော်မူသောသမိတ်လက္ခဏာတစ်စုံတစ်ခုကိုမြင်ခြင်းပါသည်ဟုလျှောက်ကြလျှင်ကိုတော်ကစိုးငြိ၍မြောက်မထားသောအမျိုးသည်နမိတ်လက္ခဏာကိုတောင်းသည်မှာပရောဖက်ယောန၏နမိတ်လက္ခဏာမှတပါအဘယ်လက္ခဏာကိုမျှသူတို့အားမပြရယောနသည်ငါးကြီးဝမ်းထဲမှ3ရက်နေတကဲ့သို့လူသားသည်မြေကြီးထဲမှ3ရက်နေရလက်တံတရားဆုံးဖြတ်တော်မူသောအခါနိနဝေမြို့သားတို့သည်ဤလူမျိုးတစ်ဖက်၌ထ၍အရှုံးခံစေလက်တံအကြောင်းမူကားထိုမြို့သားတို့သည်ယောနဟောပြောသောစကားကြောင့်နောင်တရကြ၏ဤအရက်ကားယောနထက်သာ၍ကြီးမြတ်သောသူရှိ၏တရားဆုံးဖြတ်တော်မူသောအခါတောင်ပြေကိုအစိုးရသောရပြီယေရှုတင်တယ်ဖာရိရှဲတွေကကောင်းကင်ကနမိတ်လက္ခဏာကိုတောင်းတယ်ခရစ်တော်ကယောနရဲ့နမိတ်လက္ခဏာကလွဲပြီးဘယ်နမိတ်လက္ခဏာမှမပေးဘူးတကယ်တော့ခရစ်တော်ပြောတဲ့ယောနရဲ့နမိတ်လက္ခဏာဆိုတာမဿဲ16အရာကျွန်တော်တို့မပေါ်လွင်ပေမဲ့မဿဲ7အရာတော့သူကဘာပြောလဲယောနသည်ငါးကြီးဝမ်းထဲမှာ3ရက်နေတကဲ့သို့လူသားသည်မြေကြီးထဲမှာ3ရက်နေရလိမ့်မယ်တနည်းအားဖြင့်ပြောမယ်ဆိုယောနရဲ့နမိတ်လက္ခဏာကခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းနဲ့ထမြောက်ခြင်းအကြောင်းပဲဖြစ်ပါတယ်ဟာလေလုယာတကယ်တော့ဖာရိရှဲတွေနမိတ်လက္ခဏာတောင်းတိုင်းမှာအရှင်ယေရှုကယောနရဲ့နမိတ်လက္ခဏာကိုပြောခြင်းအဖြစ်သူတို့ကိုကယ်တင်ခြင်းအကြောင်းဧဝံဂေလိတရားအကြောင်းတနည်းအားဖြင့်သူဒီမကြခင်ကတိုင်းမှာအသေးခံပြီးမြုပ်နှံခြင်းကိုခံပြီးရှင်ပြန်ထမြောက်မဲ့ပုဂ္ဂိုလ်ဖြစ်ကြောင်းသူဝင်ငှနေတာပဲဖြစ်ပါတယ်ဒါကြောင့်ခရစ်တော်ပေးသောနမိတ်လက္ခဏာဟာယောနရဲ့နမိတ်လက္ခဏာယောနရဲ့နမိတ်လက္ခဏာဆိုတာကတစ်ကောအခန်းကြီး15အပိုက်ငယ်3နဲ့4မှာပါတဲ့ဧဝံဂေလိတရားရဲ့ယဉ်နှစ်သဲချာဧဝံဂေလိတရားရဲ့အသေးနှလုံးဗဟိုအချက်ချာဖြစ်တဲ့အရာပဲဖြစ်ပါတယ်ဒီချက်လောက်ကြည့်ရအောင်ကျွန်တော်ပဲဖတ်ပေးလိုက်မယ်တစ်ကောအခန်းကြီး15အပိုက်ငယ်3လေးကျွန်တော်တို့အသင်းတော်မှာလုပ်နေတဲ့ဒီ short gospel message လို့ခေါ်တဲ့သတင်းကောင်းတူပြောတဲ့အခါမှာကျွန်တော်တို့အမြဲတမ်းထည့်သွင်းပြောဆိုနေတဲ့အချက်လေးပဲဖြစ်ပါတယ်ငါဒီကိုယ်တိုင်ခံယူသည့်အတိုင်းသင်တို့အားရှေးဥစွာအပ်ပေးသောအကြောင်းအရာဟုမူကားခရစ်တော်သည်ကျမ်းစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတော်မူ၏တကြိုပြီးမှကျမ်းစာလာသည့်အတိုင်းသုံးရမြောက်သောနေ့၌ထမြောက်တော်မူ၏အမှတွေ့ရလိမ့်မယ်နော်ကျမ်းစာလာသည့်အတိုင်းငါတို့အပြစ်ကြောင့်အသေးခံတယ်တကြိုပြီးမှကျမ်းစာလာသည့်အတိုင်းသုံးရမြောက်သောနေ့၌ထမြောက်တော်မူ၏အဲ့ဒါကယောနရဲ့နမိတ်လက္ခဏာကမိမောင်ထိုးပြခြင်းတဲ့တမန်တရားပဲဖြစ်ပါတယ်ဟာလေလုယာဒါဖာရိရှဲတွေကကောင်းကင်ကဖြစ်သောနမိတ်လက္ခဏာကိုတောင်းတိုင်းမှာအရှင်ယေရှုကယောနရဲ့နမိတ်လက္ခဏာကိုပေးတယ်ဆိုလိုချင်တာကဒီဘယ်လိုခေါ်မလဲပုပ္ပနမိတ်တွေထက်အရေးကြီးတဲ့စัจ java ထဲမှာအကြီးမားဆုံးနမိတ်လက္ခဏာဟာသားတော်ယေရှုခရစ်တော်ဘုရားရဲ့မြုပ်နှံအသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းပဲဖြစ်တယ်ဒါကျွန်တော်တို့ခရိယန်တွေအတွက်တော့နမိတ်လက္ခဏာဘုရားသခင်စီကနမိတ်လက္ခဏာမြင်ခြင်းမဲ့မြင်ခံစားခြင်းမဲ့ခံစားယေရှုခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းဆိုတဲ့ဧဝံဂေလိတရားကိုခရိယန်တယောက်အနေနဲ့ပိုင်ဆိုင်ခြင်းဟာကမ္ဘာအကြီးမားဆုံးနမိတ်လက္ခဏာတရက်ကိုမိတ်ဆွေကခံစားပိုင်ဆိုင်တယ်ဆိုတော့ကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်အဲကြောင့်ဒီမာကု8ကိုကျွန်တော်ပြန်ကြည့်တဲ့အခါမှာယေရှုခရစ်တော်ဘုရားကပြောတဲ့စကားလေးကျွန်တော်အဲ့ဒါလေးကိုအသေးစိတ်ဖော်ပြပေးခြင်းပါတယ်မာကု8အပိုင်ငယ်12ရဲ့အဆုံးမှာဤလူမျိုးအားနမိတ်လက္ခဏာကိုမပြရအမှ this generation ဤလူမျိုးအဲ့ဒါကိုတတိချက်စေခြင်းတယ်ဤလူမျိုးဆိုတာဖာရိရှဲဇဒ္ဒုကဲများသာမကအရှင်ယေရှုကိုမေရှိယအနေနဲ့လက်မခံတဲ့အရှင်ယေရှုရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းတွေကိုမသိကြိုးကြုံပြုတဲ့ဂျူးလူမျိုးမျိုးနွယ်စုတစုလုံးကိုရေညွှန်းနေတဲ့ကိုစားပြုနေတဲ့ဝေါဟာရဖြစ်ပါတယ်ဤလူမျိုးအားကြောင့်တနည်းအားဖြင့်ပြောမယ်ဆိုရင်တော့ဂျူးလူမျိုးလည်းဖြစ်တယ်
ခရစ်တော်ရဲ့ဧဝံဂေလိသတင်းစကားကိုလက်မခံဘူးဆိုရင်တော့ဤလူမျိုးဆိုတဲ့တရားစီရင်ခြင်းခံရမယ်အတိုင်းဝိုင်းထဲမှာဒီပုတ်ထဲကဒီပဲကဲသို့ဂျူးလူမျိုးတွေကပါဝင်ပတ်သက်နေတာဖြစ်ပါတယ်ဒါပေမဲ့ဝမ်းသာစရာကောင်းတာကပင်တေကုတ်ဒီနေ့မှာတမန်တော်ရှင်ပေတရုဝေငှတဲ့တရားဟောချက်ကိုကြားပြီးတဲ့အခါမှာဤလူမျိုးဆိုတဲ့တရားစီရင်ခြင်းခံရမယ်အတိုင်းဝိုင်းကြီးထဲကနေလူ3000ကနှုတ်ထွက်သွားတယ်ဆိုတော့ကျွန်တော်တွေ့ရမှာဖြစ်ပါတယ်တမန်တော်240တမန်တော်241နှစ်ပိုက်ကြည့်ရအောင်ဒါအနီးမှာပြည့်စုံတဲ့အရာကျွန်တော်ကြည့်ရအောင်ထိုမှတပါသဘောမဖြောင့်သောဤလူမျိုးမှကဲတင်ခြင်းသို့ရောက်ကြလော့ဟူ၍အထူးထူးအပြားပြားသောစကားနှင့်တက်တေခံ၍တိုက်တိုးသွေးဆောင်လေ၏ထိုစကားကိုအသင့်နှလုံးသွင်းမိသောသူတို့သည်ဗတ္တိဇံကိုခံ၍ထိုနေ့၌အရေးအတွက်အားဖြင့်3000မျှလောက်သောသူတို့သည်ဝင်ကြ၏အဲ့ဒါကတရားစီရင်ခြင်းခံရမယ်ဤလူမျိုးဆိုတဲ့နမိတ်လက္ခဏာတွေတောင်းဖျားသခင်ကိုအမြဲတမ်းစုံစမ်းနှောက်ယှက်တဲ့မိသားစုအတိုင်းဝိုင်းထဲကနေပေတရုဝေငှတဲ့ဧဝံဂေလိတရားကိုယုံကြည်သက်ဝင်ပြီးတော့နှုတ်ထွက်သွားတဲ့ပထမဆုံးယေရုရှလင်မြို့၌ရှိတဲ့အသင်းတော်ရဲ့အသင်းသားအသစ်3000ပဲဖြစ်ပါတယ်ဟာလေလုယာကျွန်တော်ပြောချင်တာဤလူမျိုးတွေကထွက်ခွာတဲ့ကိစ္စသည်အနီးမှာတမန်တော်240မှာပြည့်စုံခဲ့ပြီဖြစ်ပါတယ်ကဲအဝေးမှာပြည့်စုံမဲ့အရာရှိတယ်လောလောဆယ်တော့မဟုတ်သေးဘူးเนาะကျွန်တော်အသင်းတော်ခင်မှာတော့မဟုတ်သေးဘူးလာမဲ့ဒုတိယကြိမ်ကြွလာခြင်းမှာထပ်ပြည့်စုံဦးမှာရှိပါတယ်မာကု73:30ဖတ်ပေးပါမာကု73:30ငါအမှန်ဆိုသည်ကယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်ယေရှုတင်တယ်အမှနားလည်မှုလွဲသွားနိုင်တယ်အဲ့ကျမ်းပိုက်လေးကเนาะအပိုက်ငယ်30တပိုက်ထဲကျွန်တော်တို့ကြားနာမယ်ဆိုရင်ကျွန်တော်တို့ချွတ်ချော်မှုဖြစ်သွားနိုင်တယ်ဒီအပိုက်ငယ်30ရဲ့အထက်မှာကျွန်တော်ကြည့်တဲ့အခါမှာသင်္ဘောသဖန်းပင်ကိုအစွဲပြုပြီးပုံသက်တေကိုမှတ်ကြလောသင်္ဘောသဖန်းပင်အခက်အလက်နု၍အရွက်ပေါက်သောအခါຫນွေကာလနီးသည်ကိုသင်တို့သိကြ၏ထိုအကြောင်းအရာများဖြစ်သည်ကိုမြင်ရလျင်လူသားသည်တကားဝတိုင်အောင်အနီးသို့ရောက်တော်မူသည်ကိုသိမှတ်ကြလောအပေါ်ပိုင်းမှာကြည့်ရင်ဘာတွေ့ရလဲเนาะအပေါ်ပိုင်းမှာကျွန်တော်ကြည့်တဲ့အခါမှာဒီရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး73တခန်းလုံးမှာဘာအကြောင်းအရာတွေနဲ့ပတ်သက်ပြီးမှတ်တမ်းတင်ထားလဲဆိုလူတစ်မျိုးနဲ့တစ်မျိုးတနိုင်ငံနဲ့တနိုင်ငံရံပက်ပြူတာတွေအရရက်တို့မှာမြေကြီးလှုပ်တာတွေအစာခေါင်းပါတာတွေเนาะနောက်ပြီးတော့မှမငြိမ်မသက်ဖြစ်တာတွေအဲ့ဒါတွေတွေ့ရလိမ့်မယ်တကယ်တော့အဲ့ဒါတွေကဘယ်မှာဖြစ်မှာလဲဆိုရင်ဘေးဒဏ်ကြီးကာလထဲမှာဖြစ်ပါတယ်ကျွန်တော်အသင်းတော်နဲ့ဘာမှမဆိုင်ဘူးเนาะအသင်းတော်ခေယုံကြည်သူနဲ့လာမှမသက်ဆိုင်ပါဒီမှာအထူးသဖြင့်ပြောချင်တာကမဿဲမာကုလုကာ3ကျမ်းမှာပေါ်ပြထားတဲ့အရာတွေပေါ့เนาะကျွန်တော်တို့ဒီမဿဲဆိုရင်မဿဲ24 25မာကုဆိုရင်မာကု73เนาะကျွန်တော်တို့ရှင်လုကာဆိုရင်တော့ကျွန်တော်ရှင်လုကာအခန်းကြီးအထူးသဖြင့်တော့23လောက်မှာเนาะဒီမှာတွေ့ရတဲ့အရာတွေဟာတနည်းအားဖြင့်ပြောမယ်ဆိုရင်ရှင်လုကာမှာတော့ရှင်လုကာ21အဲ့မှာတွေ့ရတဲ့အရာတွေကဘာလဲဆိုရင်ဒုတိယအကြိမ်ကြွလာခြင်းနဲ့ပတ်သက်တဲ့အရာတွေဖြစ်ပါတယ်တနည်းအားဖြင့်ကျွန်တော်ပြောချင်တာကမဿဲမာကုလုကာခရစ်ဝင်ကျမ်း3ကျမ်းကပြောနေတဲ့အရာတွေမဿဲ24 25မာကု73လုကာ21မှာဖော်ပြတော့အရာများသည်second coming နဲ့ဆိုင်ပါတယ်ချီဆောင်ခြင်းအကြောင်းကိုဖော်ပြတဲ့ခရစ်ဝင်ကျမ်းတကြံတည်သောခရစ်ဝင်ကျမ်းကတော့ရှင်ယောဟန်ခရစ်ဝင်ကျမ်းဖြစ်ပါတယ်ရှင်ယောဟန်ခရစ်ဝင်ကျမ်းအခန်းကြီး14အပိုက်ငယ်1ကနေ3ပေါ့လိုအပ်တဲ့အပိုင်းပဲကျွန်တော်ဖတ်မယ်ငါအပိုက်အိမ်တော်၌နေစရာအခန်းအများရှိ၏သို့မဟုတ်လေမဟုတ်ကြောင်းကိုသင်တို့အားငါမပြောဘဲမနေသင်တို့နေစရာအရက်ကိုပြင်ဆင်ခြင်းကငါသွားရ၏အဲ့ဒါကတော့ချီဆောင်ခြင်းနဲ့ပတ်သက်ပြီးအရှင်ရှုတင်ကြိုပြီးပြောကြားနေတာဖြစ်ပါတယ်ဒါကြောင့်မိတ်ဆွေခရစ်ဝင်ကျမ်းတွေကိုလေ့လာတဲ့အခါမှာမဿဲမာကုလုကာရဲ့တင်ဆက်မှုဟာဒုတိယကြိမ်ကြွလာခြင်းကိုပဲရည်ညွှန်းပြီးတော့မှရှင်ယောဟန်ခရစ်ဝင်ကျမ်းတကြံထဲကသာလေချီဆောင်ခြင်းအကြောင်းကိုဖော်ပြတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်မာကု73:30မှာစောစောဖော်ပြတဲ့အရာလေးကျွန်တော်ပြန်ဖော်ပြခြင်းပါတယ်မာကု73 30မှာဘာတွေ့ရလဲဆိုရင်ငါမှန်ဆိုသည်ကယခုဖြစ်သောလူများမကုန်မီထိုအကြောင်းအရာအလုံးစုံတို့သည်ဖြစ်ကြလိမ့်မည်အယုတ်တရကြည့်ရင်တော့ယခုဖြစ်သောလူများမကုန်မီဆိုတော့ဒီခရစ်တော်က
မာကု73မှာပါတဲ့အချောင်းအရာကိုခရစ်တော်ပြောနေတာကတပည့်တော်တွေကိုပြောနေတာလေပေတရုတို့အဖွဲ့တွေဒီလူတွေတယောက်မှမရှိတော့တာအကုန်သေးကုန်ပြီဒီမှာခရစ်တော်ပြောချင်တဲ့ဤရ၌ရှိသောသူများဆိုတဲ့အခါမှာအဓိကကဆော့ဆော့ကျွန်တော်ဖော်ပြထားတဲ့ဤလူမျိုးဆိုတဲ့နမိတ်လက္ခဏာတောင်းပြီးတော့မှဖျားပေါ်မှာအမြဲတမ်းတန်တရားရှိတဲ့ယူအတိုင်းဝိုင်းကဆင်းသက်လာတဲ့အနာဂတ်ကာလမျိုးဆက်ကိုရည်ညွှန်းနေတာဖြစ်ပါတယ်နော်အဲ့ဒါကိုကျွန်တော်နားလည်မှုမလွဲစေချင်ဘူးအဲ့ဒီအုပ်စုထဲကအယောက်3000ဒီပင်တေကုတ်တင်နေ့မှာယုံကြည်ခြင်းအဖြစ်နှုတ်ထွက်သွားပြီးနောက်ထပ်အုပ်စုလိုက်ကြီးနှုတ်ထွက်မဲ့အချိန်ရှိတယ်အဲ့ဒါကတော့ခရစ်တော်ဒုတိယကြိမ်ကြွလာတဲ့အခါမှာဟေရှာအနာဂတ်ကျမ်းခန်းကြီး66အပိုင်ငယ်9မှာအုံနဲ့ချင်းနဲ့နိုင်ငံလိုက်ကိုဤလူမျိုးဆိုတဲ့ပျက်စီးခြင်းကိုသွားမဲ့အတိုင်းဝိုင်းထဲကနောက်ထပ်အုပ်စုတစ်စုကထွက်ခွာဦးမှာဖြစ်ပါတယ်ဟေရှာ66 9ကိုကျွန်တော်ကြည့်အောင်ဇီအုံတတုသမီးသည်သားဖွာခြင်းဝေဒနာကိုမခံမီသားကိုဖွာ၏ဝေဒနာခံခြင်းမရောက်မီသားယောက်ျားကိုမြင်၏ထို့သောသောအမှုကိုအဘယ်သူသည်ကြားဘူးသနည်းထို့သောသောအမှုတို့ကိုအဘယ်သူသည်မြင်ဘူးသနည်းတိုင်းနိုင်ငံကိုတနေ့ချင်းတွင်ဖွာတတ်သလောပြည်သူပြည်သားအပေါင်းတို့ကိုတပြိုင်နက်ဖွာတတ်သလောဇီအုံတတုသမီးသည်သားဖွာခြင်းဝေဒနာကိုခံအံ့ဆဲဆဲတွင်သားများကိုဖွာမြင်ပါသည်တကားယေရှုတင်နဲ့ခရစ်တော်ဒုတိယကြိမ်ကြွလာတဲ့အခါမှာအတိတ်ကာလတုန်းကကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာတွေကိုတောင်းပြီးတော့မှအရှင်ယေရှုကိုမျိုးရိုးအစဉ်ဆက်မယုံကြည်ခဲ့ယုံမျှတာမကကရာနီလက်ဝါးကတိုင်းထက်မှာရိုက်သက်ဖို့ရန်ဟလာအနံခဲကြတဲ့ယူဒလူမျိုးတွေဟာဘာဖြစ်မလဲခရစ်တော်ဒုတိယကြိမ်ကြွလာတဲ့အခါမှာအဲ့ဒီအချိန်မှာသူတို့ကိုဟလာတိုင်းနိုင်ငံအသီးသီးကကဘာပေါ်မှာရှိတဲ့အန်တီခရစ်ဦးဆောင်တဲ့တိုင်းနိုင်ငံအသီးသီးကစစ်မဲ့ပြုတ်ဖို့ရန်သူတို့ကိုဝိုင်းရန်ပိတ်ဆို့ပြီးတော့မှဟလာချင်းချောက်နေတဲ့အချိန်တိုင်းမှာအရှင်ရှုဒုတိယကြိမ်ကြွလာခြင်းမှာသူတို့ဒီအရှင်ရှုကိုမြင်ပြီးတော့အော်ငါတို့ဘိုးဘေးတွေအတိတ်ကာလတုန်းကထိုးဖောက်ခဲ့တဲ့ပုဂ္ဂိုလ်ဟာဒီပုဂ္ဂိုလ်တော်မြတ်ပါလားဆိုပြီးတော့မှအစ္စရေးလူမျိုးတစ်မျိုးသားလုံးဟာတစ်ချိန်တည်းတစ်ပြိုင်တည်းမှာအားလုံးပြောင်းလဲကြမှာဖြစ်ပါတယ်ဘုရားရှင်နာမသားရေးဘုန်းကြီးပါစေဒါတကယ်ကြီးမားတဲ့ဖခင်ကောင်းကြီးဖြစ်ပါတယ်ဒါကျွန်တော်ဒီနေ့ပြောချင်တာကချစ်တော်မိတ်ဆွေလည်းကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်မိတ်ဆွေသည်ဂျူးလူမျိုးမဟုတ်တော်ညာလဲမိတ်ဆွေသည်ဟလာခရစ်တော်ရဲ့ဧဝံဂေလိတရားကိုမယုံကြည်ဘူးဆိုရင် this generation လို့သတ်မှတ်တဲ့ဤလူမျိုးထဲမှာမိတ်ဆွေလည်းတစိတ်တဒေသပါဝင်ပတ်သက်တယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးချင်ပါတယ်ပင်တေကုတ်ဒီနေ့မှာယေရုရှလင်မြို့အသင်းတော်ရဲ့ပထမဆုံးအသင်းသားအယောက်3000ဟာဧဝံဂေလိတရားကိုယုံကြည်ခြင်းနဲ့တုတ်ပြန်ခြင်းအဖြစ်ဤလူမျိုးတည်းဟူသောပျက်စီးခြင်းသွားမဲ့လူမျိုးတွေထက်ကနှုတ်ထွက်ခဲ့ကြပါတယ်ကျွန်တော်ဆို1988အောက်တိုဘာ16ရက်နေ့မှာဧဝံဂေလိသတင်းစကားကိုယုံကြည်လက်ခံခြင်းအဖြစ်ဤလူမျိုးတည်းဟူသောပျက်စီးခြင်းကိုသွားမဲ့ဟာလာတရားစင်ခြင်းကိုခံရမဲ့မယုံကြည်ခြင်းရဲ့သားသမီးအဖြစ်ကနေကျွန်တော်လည်းနှုတ်ထွက်ခဲ့ပြီဖြစ်ပါတယ်မိတ်ဆွေကောဒီနေ့ကိုဒီနေ့ပြန်လဲဆန်းစစ်စေချင်မိတ်ဆွေကောနမိတ်လက္ခဏာတောင်းတဲ့မယုံကြည်ခြင်းရဲ့သားဆိုတဲ့ဤလူမျိုးအတိုင်းဝိုင်းထဲမှာမိတ်ဆွေနဲ့ကျွန်တော်ကိုပါဝင်ပတ်သက်နေလားမိတ်ဆွေဒီတကယ်အသွေးသားအဖြစ်ဂျူးမဟုတ်တိတိုင်အောင်မယုံကြည်ခြင်းနဲ့အသက်ရှင်မယ်ဆိုရင်မိတ်ဆွေဒီလည်းတနွေငင်ဒဇင်ဘာဆိုသလိုသူတို့ကဲ့သို့တနေ့သောအခါမှာတရားစင်ခြင်းခံရမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ချီဆောင်ခြင်းမတိုင်ခင်ဘေးဒဏ်ကြီးကာလမရောက်ခင်မှာဧဝံဂေလိတရားကိုယုံကြည်သက်ဝင်ခြင်းအဖြစ်ဤလူမျိုးတည်းဟူသောပျက်စီးခြင်းသွားရမယ်အာဒဏ်၌ရှိသောအတိုင်းဝိုင်းဟောင်းထဲကနေယုံကြည်ခြင်းအဖြစ်အမြန်နှုတ်ထွက်ကြပါစို့အမြန်ထွက်ခွာကြပါစို့လို့ကျွန်တော်ဖော်ပြပေးချင်ပါတယ်ဟုတ်ပါတယ်မိတ်ဆွေခရစ်တော်ရဲ့ဧဝံဂေလိတရားဟာအကြီးမားဆုံးနမိတ်လက္ခဏာနဲ့အကြီးမားဆုံးနမိတ်လက္ခဏာကိုဆက်လက်ဖြစ်ပျက်စေတဲ့အရာဖြစ်ပါတယ်ဟာလေလုယာယောနာရဲ့နမိတ်လက္ခဏာတကယ်တော့ဒါကခရစ်တော်ရဲ့အသေးခံခြင်းနှုတ်နံခြင်းထမြောက်ခြင်းကိုမိမောင်းထိုးပြနေတဲ့တနည်းအားဖြင့်ပြောရင်ဓမ္မောင်းကာလမှာယောနာရဲ့အသက်တာတနည်းအားဖြင့်ယောနာရဲ့အသက်တာမှာဖြစ်ပျက်တဲ့အရာအဖြစ် prophet ပြုခဲ့တဲ့အရာတစ်ခုဖြစ်ပါတယ်ယောနာကိုငါးကြီးမျိုးတဲ့အရာကခရစ်တော်မြေကြီးထဲမှာနေမဲ့အရာကိုရေညွှန်းနေပြီးတော့မှယောနာငါးကြီးဝမ်းထဲကပြန်ထွက်လာတဲ့အရာကခရစ်တော်ရှင်ပြန်ထမြောက်တဲ့အရာကိုရေညွှန်းနေတယ်ဆိုတာကိုတမန်ကျမ်းစာကပြန်လည်ဖော်ပြတာဖြစ်ပါတယ်ဒါချစ်တော်မိတ်ဆွေယောနာရဲ့နမိတ်လက္ခဏာခရစ်တော်မှာပြည့်စုံခဲ့ပြီးဖြစ်ပါတယ်ခရစ်တော်ကားတိုင်းမှာအသေးလဲအသေးခံပြီးသွားပြီထလဲမြုပ်လဲမြုပ်နှံပြီးသွားပြီထလဲထမြောက်ပြီးသွားပြီကောင်းကင်တက်ကြွသွားတာနှစ်ပေါင်း2000ရှိခဲ့ပြီမကြာခင်ထိုးအရှင်ပြန်လာတော့မယ်ထိုးအရှင်ပြန်မလာခင်မှာထိုးအရှင်သက်ရှိထင်ရှားရှိစဉ်ကာလ
account ထဲပေါ်ပေးခဲ့တဲ့ကပအကြီးမားဆုံးနမိတ်လက္ခဏာထဲမှာယုံကြည်ခြင်းအဖြစ်ကျွန်တော်တို့ပါဝင်ပတ်သက်ကြပါစို့ယုံကြည်ခြင်းအဖြစ်အသင်းဝင်ဖြစ်ကြပါစို့လို့ကျွန်တော်ဖော်ပြပေးခြင်းပါတယ်ချစ်တော်မိတ်ဆွေနမိတ်လက္ခဏာတွေကိုကျွန်တော်ကြည့်တဲ့အခါမှာတမန်တော်ဝတ္ထုအခန်းကြီး9အခန်းကြီး10မှာနမိတ်လက္ခဏာ3မျိုး3စားကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်ပထမနမိတ်လက္ခဏာကကြီးပေါ့အဲ့ဒါပါဆိုကြီးသောနမိတ်လက္ခဏာကြီးသောနမိတ်လက္ခဏာဘာလဲဆိုရင်လူနာကနေနေပြန်ကောင်းတာတမန်တော်9 32 35မှာအဲနေလို့ခေါ်တဲ့လူနာကိုရှင်ပေတရုကအနာရောဂါငြိမ်းပေးတာဖြစ်ပါတယ်ဟာလေလုယာနေမကောင်းတဲ့အဲနေပြန်ကောင်းသွားတယ်အဲ့ဒါကကြီးသောနမိတ်လက္ခဏာဖြစ်ပါတယ်တမန်တော်9 36 30 43ရောက်လာတဲ့အခါမှာဒေါကာအထယ်တွေချုပ်ခြင်းအဖြစ်အမှုတော်မြတ်ထဲမှာအစီခံတဲ့တပည့်တော်မှဒေါကာဘုန်းတော်ဝင်စားသွားတယ်အဲကြောင့်ဒေါကာကိုရုပ်ပင်မျိုးကလူတွေကဟာလာပြန်ပြီးတော့မှအသက်ရှင်စေဖို့ရန်အတွက်ပေတရုကိုသွားခေါ်တယ်။ဘာလို့ပေတရုအားဖြင့်ဘုရားသခင်ပြုနေတဲ့နမိတ်လက္ခဏာတွေကိုသူတို့မြင်နဲ့ကြားတဲ့အခါမှာသူတို့အားတက်လာပါလိမ့်မယ်။ယုံကြည်ခြင်းမှာခိုင်မာလာပါလိမ့်မယ်။နောက်ဆုံးတော့ပေတရုအားဖြင့်ဒေါကာပေခြင်းကနေထမြောက်တယ်။ဒါကြောင့်ဒေါကာလူသေးဒေါကာဒီအသက်ပြန်ရှင်တာကတော့တာ၍ကြီးတဲ့နမိတ်လက္ခဏာဖြစ်ပါတယ်။တမန်တော်10ရောက်လာတော့ဘာတွေ့ရလဲဆိုရင်အကြီးဆုံးနမိတ်လက္ခဏာအဲ့ဒါကတော့ဘာလဲဆိုရင်တပါးအမျိုးသားကောနေလိမိသားစုပေတရုရဲ့ဝေငှချက်အဖြစ်အသက်တာပြောင်းလဲသွားတယ်စာဒန်သားကဖျားသားဖြစ်သွားတယ်ဒါကြောင့်ကဘာပေါ်မှာနမိတ်လက္ခဏာ3ခုရှိတယ်လူနာနေပြန်ကောင်းတာကြီးသောနမိတ်လက္ခဏာလူသေးပြန်ရှင်တာတာ၍ကြီးသောနမိတ်လက္ခဏာအပြစ်သားငရဲသားစာဒန်သားဖျားသားကောင်းကင်သားဖြစ်သွားတာအဲ့ဒါကတော့အကြီးမားဆုံးနမိတ်လက္ခဏာဖြစ်ပါတယ်ဟာလေလုယာဒါကြောင့်နံပါတ်ကကြီးသောနမိတ်လက္ခဏာနံပါတ်ခခွေတာ၍ကြီးသောနမိတ်လက္ခဏာများဟာအင်္ဂလိပ်လိုကြတော့ means လို့ခေါ်ပါတယ်တနည်းအားဖြင့်နီလန်းအဲ့ကကြီးနဲ့ခခွေကနီလန်းဘာနီလန်းလဲအန်လို့ခေါ်တဲ့ဂငယ်ပန်းတိုင်ကိုရောက်ဖို့နီလန်းဖြစ်တယ်ဆိုလိုချင်တာကဒီကြီးသောနမိတ်လက္ခဏာဆိုတဲ့လူနာနေပြန်ကောင်းတာတွေတာ၍ကြီးသောနမိတ်လက္ခဏာဆိုတဲ့လူသေးအသက်ပြန်ရှင်တယ်ဆိုတဲ့နီလန်းတွေကိုဘုရားသခင်ကသုံးပြီးတော့အန်လို့ခေါ်တဲ့ပန်းတိုင်ပေါ့အပြစ်သားတယောက်ဖျားသားဖြစ်တဲ့ပန်းတိုင်ကိုရောက်ဖို့ရန်အတွက်ဘုရားသခင်ကခေါ်ဆောင်နေတာဖြစ်တယ်။ဘာနဲ့တူလဲဆိုရင်အနောက်ကငင်းချင်းအစီအစဉ်မှာအနောက်ကငင်းချင်းကိုဥဆောင်တဲ့ဆရာသမားရဲ့နှုတ်ကပတ်တော်ဝေငှခြင်းဆုတောင်းပေးခြင်းအပြင်လူနာတွေအနာငြိမ်းတယ်။အဲ့ဒါကကြီးသောနမိတ်လက္ခဏာဖြစ်ပါတယ်။ဒါပေမဲ့အဲ့ဆရာကအဲ့အနာငြိမ်းတဲ့လူနာတွေကိုဘာပြန်လုပ်လဲ။ဧဝံဂေလိဆက်ဟောတယ်မိတ်ဆွေတို့ရဲ့ခန္ဓာကိုယ်အနာကိုငြိမ်းပေးတဲ့ယေရှုခရစ်တော်ဖျားဆိုတာမိတ်ဆွေတို့ရဲ့မွေးကလေးကဝိညာဉ်မှာဆွဲကပ်နေတဲ့ဝိညာဉ်အနာတိဟုသောအာဒံ၌အပြစ်သားဖြစ်ခြင်းကိုလည်းသူ့ရဲ့ကားတိုင်းမှာအသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအဖြစ်ဟာလာပျောက်ကင်းအောင်ကုသပေးပြီးဆိုတဲ့ကယ်တင်ခြင်းကိုဆက်ဟောလို့သူထပ်ပြောင်းလဲရင်သူသည်ပထမခံစားရတာကြီးသောနမိတ်လက္ခဏာဆိုတဲ့နေပြန်ကောင်းတာဒုတိယခံစားရတာကအပြစ်သားကနေဖျားသားဖြစ်တဲ့အကြီးမားဆုံးနမိတ်လက္ခဏာဖြစ်ပါတယ်ဒါကြောင့်ခန္ဓာအနာငြိမ်းခြင်းသည်ဝိညာဉ်အနာငြိမ်းခြင်းဆိုတဲ့ပန်းတိုင်ကိုရောက်ဖို့အတွက်ဖျားအသုံးပြုတဲ့နီလန်းဆိုတာကိုကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်။ဒါဆိုရင်ကျွန်တော်ဒီကလူများစုကတော့ကျွန်တော်ထင်တယ်တချို့လဲကကြီးအဖြစ်ကကြီးလို့ပြောခါမှာကြီးသောနမိတ်လက္ခဏာအဖြစ်အသက်ရှင်တဲ့ဖျားကိုသိလာတဲ့သူတွေရှိမယ်။တချို့ကလည်းခကွေးတာ၍ကြီးတဲ့နမိတ်လက္ခဏာအဖြစ်အသက်ရှင်တဲ့ဖျားကိုသိလာတဲ့သူတွေရှိမယ်။အာဖရိကတိုက်မှာဆိုရင်လူသေးတွေအများကြီးရှင်လာဦး။အာဖရိကတိုက်မှာလူသေးတွေအများကြီးရှင်ပြန်ထမြောက်ခြင်းအဖြစ်ယုံကြည်သူတွေအများကြီးတိုးပွားလာတယ်။ဒါလည်းဘုရားသခင်ရဲ့လှုပ်ဆောင်ချက်တစ်ခုဖြစ်တယ်။လူသေးတွေထမြောက်ခြင်းအဖြစ်နတ်ဘာသာကိုးကွယ်တဲ့သူတွေအစ္စလမ်ဘာသာကိုးကွယ်တဲ့သူတွေအသက်ရှင်တဲ့ဘုရားရဲ့ကယ်တင်ခြင်းကိုသဘောပေါက်လာတယ်။ယုံကြည်လက်ခံလာတယ်။နော်။ယုံကြည်သူဖြစ်လာတယ်။ဆိုလိုချင်တာကဒီနမိတ်လက္ခဏာတွေကနေတဆင့်သူတို့ဒီအချီးဆုံးနမိတ်လက္ခဏာကိုသူတို့ခံစားလာကြတယ်။ကျွန်တော်တို့ကိုယ်တိုင်လဲဆော့ဆော့ကျွန်တော်ပြောတယ်လေ1988မှာစัจ java ထဲမှာအကြီးမားဆုံးနမိတ်လက္ခဏာကိုဧဝံဂေလိတရားကနေတဆင့်ကျွန်တော်ခံစားရတယ်။ကာကြီးအဖြစ်ဂငယ်ဆိုတဲ့ကတင်ကြီးရောက်ချင်းဆိုတဲ့ပန်းတိုင်ကိုရောက်လာတဲ့လူရှိမယ်။ခါခွေးအဖြစ်ဂငယ်ဆိုတဲ့ပန်းတိုင်ကိုရောက်လာတဲ့လူရှိမယ်။ကဲဂငယ်ဆိုတဲ့ဟလာဖျားသားဖြစ်ချင်းဆိုတဲ့ပန်းတိုင်ကိုရောက်ပြီးပြီဆိုရင်တော့အဲ့ဖျားသားသမီးတွေကကာကြီးခခွေးလို့ခေါ်တဲ့နော်ကြီးသောနမိတ်လက္ခဏာတာ၍ကြီးသောနမိတ်လက္ခဏာတွေကိုမိမိအသက်တာကနေတဆင့်ဘုရားသခင်ပြုခြင်းအဖြစ်
အပြစ်သားတွေကိုဂငယ်ဒီဟုသောနောက်ထပ်ဖယားသားဖြစ်ခြင်းဆိုတဲ့ပန်းနိုင်ကိုပြန်လဲခေါ်ဆောင်ဖို့လိုတယ်ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါတယ်ယေရှုပြုပြီးမာကု16:20တစ်ချက်လောက်ကျွန်တော်ကြည့်အောင်ရှင်မာကုခရစ်ဝင်ကျမ်းအခန်းကြီး16အပိုင်ငယ်20တစ်ချက်လောက်ကြည့်အောင်မာကု16:20တပည့်တော်တို့သည်လည်းထွက်သွား၍သခင်ဖျားသည်မဆတော်မူသည်နှင့်၎င်းသူတို့၌ဖြစ်သောနမိတ်လက္ခဏာအပြင်နှုတ်ကပတ်တရားတော်ကိုတည်စေတော်မူသည်နှင့်၎င်းခတ်သိမ်းသောအရက်တို့၌တရားဟောကြ၏ယေရှုတင်တယ်ကနဦးတပည့်တော်များရဲ့အသက်တာမှာသာသနာခရီးစဉ်ကိုပြုတဲ့အခါမှာခရစ်တော်ကမျက်စိနဲ့မမြင်ရတော့ညာလဲသူတို့နဲ့အတူပါရှိပြီးသူတို့နဲ့အလုတ်လုတ်တဲ့အခါမှာသူတို့နမိတ်လက္ခဏာမြောက်များစွာဖြစ်စေနိုင်တယ်တကယ်တော့ American Maker အစစ်ဟာခရစ်တော်ဖြစ်ပါတယ်မိတ်ဆွေနဲ့ကျွန်တော်တို့ဟာနမိတ်လက္ခဏာပြုနိုင်တဲ့သူမဟုတ်ပါကို American Maker လို့ကျွန်တော်ခံယူရင်တော့အရန်ကြောက်စရာကောင်းပါတယ်ကျွန်တော်တို့ဒီနမိတ်လက္ခဏာပြုနိုင်တော်သူစိုးစင်းမြမဟုတ်ပါနမိတ်လက္ခဏာပြုနိုင်တဲ့တူရီသောပုဂ္ဂိုလ်ဟာယေရှုခရစ်တော်ဖခင်ဖြစ်ပါတယ်ဟာလေလုယထိုခရစ်တော်ကကျွန်တော်တို့ကိုတစားပလာနေနဲ့အသုံးပြုမှသာလင်ကျွန်တော်တို့ကနမိတ်လက္ခဏာတွေကိုကျွန်တော်တို့ပြုနိုင်မှာဖြစ်ပါတယ်။နောက်ကျွန်တော်တို့နမိတ်လက္ခဏာတွေခရစ်တော်အားဖြင့်ခရစ်တော်ကကျွန်တော်တို့အသုံးပြုပြီးနမိတ်လက္ခဏာတွေပြုနိုင်ရင်လေနမိတ်လက္ခဏာဖြစ်ပျက်ခြင်းရဲ့အဆုံးစွန်ဆုံးသောရည်မှန်းချက်ကတော့ဖျားဘုံထင်ရှားဖို့ဖြစ်ပါတယ်။လူတွေကယ်တင်ခြင်းရောက်ဖို့ဖြစ်ပါတယ်။ကျွန်တော်နာမည်ကြီးဖို့ကျွန်တော်တို့အမိနာမကြော်ကြားဖို့မဟုတ်ဘူး။ကျွန်တော်တို့အသုံးပြုခံရခြင်းအဖြစ်ကျွန်တော်တို့ကိုးကွယ်သောဖျားကျွန်တော်တို့ကိုအသုံးပြုတဲ့ဖျားနာမည်ကြီးဖို့ဘုံထင်ရှားဖို့ဆိုတာကျွန်တော်ဒီနေ့ဖော်ပြပေးခြင်းပါဒါကြောင့်ကျွန်တော်ဖော်ပြခြင်းနဲ့နမိတ်လက္ခဏာမှတဆင့်မိတ်ဆွေရဖျားသခင်ကိုမြင်တွေ့သူဖြစ်ခဲ့ပြီလားဖြစ်ခဲ့ပြီဆိုရင်လည်းနမိတ်လက္ခဏာအဖြစ်ဖျားသခင်ကိုသူတစ်ပါးမြင်တွေ့စေသူဆက်လက်ပြီးဖြစ်ကြရအောင်ဟာလေလုယာကျွန်တော်ပြန်ပြောမယ်ပေးသက်ထဲမှာပဲဖြစ်ဖြစ်တချို့သောသူတွေကနမိတ်လက္ခဏာမှတဆင့်ဖျားသခင်ကိုမြင်တွေ့ခဲ့တဲ့သူတွေဖြစ်ပါတယ်ကျွန်တော်ကတော့နမိတ်လက္ခဏာနဲ့တဆင့်ဖျားကိုမြင်တွေ့တာမဟုတ်ဘဲနဲ့ဧဝံဂေလိတရားတကယ်တော့ဧဝံဂေလိတရားလည်းကျွန်တော်ဆော့ဆော့ပြောသလိုစัจ java ထဲမှာအကြီးမားဆုံးယေရှုခရစ်တော်ရဲ့နမိတ်လက္ခဏာပါပဲเนาะအဲ့ဒီနမိတ်လက္ခဏာအားဖြင့်ကျွန်တော်ဒီယေရှုခရစ်တော်ကိုရရှိခဲ့တယ်ရရှိပြီးဖျားကိုမြင်လာတယ်ဒါတော့ကျွန်တော်နဲ့မိတ်ဆွေဘာဆက်လုပ်ရမလဲကျွန်တော်အသက်တာအားဖြင့်အနောက်ကညင်းချင်းအမှုတွေဖြစ်ရင်ဖြစ်မယ်ကျွန်တော်အသက်တာအားဖြင့်ဘုရားသခင်ပြုမဲ့တစုံတစ်ခုသောနမိတ်လက္ခဏာတွေဖြစ်ကောင်းဖြစ်နိုင်တယ်ဒီအရာတွေအားဖြင့်လဲကောင်းကင်နိုင်ငံထဲမှာမဝင်ရသေးတဲ့ဘုရားသားသမီးမဖြစ်သေးတဲ့အခြားသောကယ်တင်ခြင်းမရောက်သေးတဲ့အပြစ်သားတွေကိုဘုရားသခင်ကိုကျွန်တော်ဆက်လက်ပြီးတော့မှမြင်တွေ့စေကြရအောင်နမိတ်လက္ခဏာအားဖြင့်ဘုရားကိုကိုယ်တိုင်မြင်တွေ့ရုံနဲ့မရက်တတ်ပါနဲ့ကိုယ့်အသက်တာအားဖြင့်ဘုရားပြုတဲ့နမိတ်လက္ခဏာတွေအားဖြင့်ဘုရားကိုမသိသေးမမြင်သေးတဲ့သူတွေကိုထပ်မံပြီးတော့မှမြင်တွေ့စေဖို့ရကျွန်တော်ဒီနေ့တိုက်တွန်းဖော်ပြချင်ပါတယ်ဒီနေ့ဝင်ကားတဲ့နှုတ်ကတော်ကျွန်တော်ဒီကုန်းချုပ်မယ်ဆိုရင်ကျွန်တော်နှစ်ချက်ပဲပြောသွားပါတယ်ဖာရိရှဲတွေကနမိတ်လက္ခဏာတောင်းတယ်ဘာနမိတ်လက္ခဏာလဲကောင်းကင်ကဖြစ်တဲ့နမိတ်လက္ခဏာခရစ်တော်ကနမိတ်လက္ခဏာပေးတယ်ဘာပဲပေးလဲယောနာရဲ့နမိတ်လက္ခဏာဆိုလို့ရှိရင်ငါရဲ့အသေးခံခြင်းငါရဲ့မြုပ်နှံခြင်းငါရဲ့ထမြောက်ခြင်းအဲ့ဒါထက်ကြီးတဲ့နမိတ်လက္ခဏာမရှိတော့ဘူးလို့ယေရှုခရစ်တော်ကဖော်ပြနေတာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့ဆုတောင်းခြင်းအပြင်မိုးရွာအောင်မလုပ်နိုင်ရင်လဲဝမ်းမနေပါနဲ့ဆုတောင်းခြင်းအပြင်ကောင်းကင်ကမီးကြအောင်မလုပ်နိုင်ရင်လဲဝမ်းမနေပါနဲ့ဆုတောင်းခြင်းအပြင်ကောင်းကင်ကမုတ်တွေကြလာအောင်မလုပ်နိုင်ရင်လဲဝမ်းမနေပါနဲ့ကျွန်တော်တို့ဧဝံဂေလိတရားဝေငှခြင်းအဖြစ်အပြစ်သားတွေကိုဖျားသားဖြစ်အောင်ကျွန်တော်တို့လုပ်နိုင်တယ်ဆိုတာကိုကျွန်တော်တို့ဝမ်းမြောက်ပြီးစိတ်ချပြီးယုံကြည်ပြီးတော့မှရှေ့လာမယ့်အနာဂတ်အသက်တာမှာခရစ်တော်ရဲ့မြစ်တာနဲ့အပြစ်လွတ်ခြင်းအကြောင်းကိုကြားပြောခြင်းဒီဟုသောယောနာပြုတဲ့ယောနာရဲ့နမိတ်လက္ခဏာတွေကိုကျွန်တော်တို့ကိုယ်တိုင်လဲပြုခြင်းအဖြစ်သူတစ်ပါးကိုအပြစ်သားမှဖျားသားဖြစ်စေတဲ့သူအဖြစ်လာမယ့်အနာဂတ်ကာလမှာထိရောက်စွာပြည်ပြင်းစွာပေါက်မြောက်စွာအမှုတော်မြတ်ကြီးထဲမှာပါဝင်အစေခံကြပါစို့လို့ကျွန်တော်တို့ကတော့အဖြစ်တိုက်တွန်းအားပေးဝေငှချင်ပါတယ်ဝေငှချက်ပေါ်မှာဘုရားရှင်အသက်တဖန်ပြန်လဲကောင်းချီးပေးပါစေခဏဆုတောင်းအနှံဖို့ဖြစ်ပါတယ်ယေရှုတော်ရှင်ဖကိုရော့ကိုယေရှုတင်တယ်ကျွန်တော်ပေါင်းကိုချီးမွမ်းပါတယ်ဒီနေ့မာကု8 17ကနေ73ကိုအခြေပြုပြီးတော့မှဖာရိရှဲတွေတောင်းတဲ့နမိတ်လက္ခဏာကနေတဆင့်ခရစ်တော်ရဲ့တုတ်ပြန်မှုတွေပေါ်မှာသားတို့အတူတူကလေ့လာခဲ့ကြပါတယ်ဒီနေ့သားတို့ကိုစัจ java ထဲမှာအကြီးမားဆုံးနမိတ်လက္ခဏာကို
ခံစားခွင့်ပေးထားသောကြောင့်ဂုဏ်ကျေးဇူးတော်ပေါင်းကိုချီးမွမ်းပါတယ်ထိုနိမိတ်လက္ခဏာများကိုပိုင်ဆိုင်ခွင့်ခံစားခွင့်ရအောင်သာမကသားတို့အသက်တာအားဖြင့်လဲကမ္ဘာအကြီးဆုံးနိမိတ်လက္ခဏာကိုကမ္ဘာပေါ်မှာရှိတဲ့ဘဝတူလူသားတွေဆက်လက်ပြီးတော့မှခံစားနိုင်ဖို့ရန်အတွက်ကိုတော်ဟာအလိုတော်ရှိပါတယ်ကိုတော်အလိုရှိလို့ပဲသားတို့ကယ်တင်ခြင်းရောက်တော်ညာလဲသားတို့ကိုကောင်းငင်မခေါ်သေးဘဲနဲ့ဒီကမ္ဘာမြေကြီးပေါ်မှာအသွေးသားခန္ဓာကိုယ်နဲ့သားတို့ကိုအသက်ရှင်ခွင့်ပေးထားတာဖြစ်ပါတယ်ဒါကြောင့်သားတို့အခွင့်အလန်းရရင်ရသလိုဖခင်သခင်လမ်းဖွင့်ပေးသလိုအပြစ်သားများကိုဧဝံဂေလိတင်စကားကြားပြောခြင်းအားဖြင့်ခရစ်တော်ရဲ့အသေးခံခြင်းမြုပ်နှံခြင်းထမြောက်ခြင်းအကြောင်းကိုကြားပြောခြင်းအားဖြင့်ကပ္ပအကြီးမားဆုံးနမိတ်ခဏတွေကိုသားတို့ရဲ့အသက်တာအားဖြင့်ကိုရှင်ဖျားနေ့စဉ်ပြုလုပ်နိုင်တဲ့သူတွေဖြစ်စေဖို့သားတို့ကိုကောင်းကြီးပေးပြီးဆက်လက်အသုံးပြုပါမိအကြောင်းလက်တော်ထဲမှာအနှံပါတယ်။တမန်ကျမ်းစာလေ့လာခြင်းအားဖြင့်ကိုတော်ကိုအတူတူကကိုးကွယ်ခဲ့တဲ့ဤအချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံတဲ့အခါမှာကျေးဇူးတော်ကြီးမားကြောင်းဝန်ခံလဲရှင်ရှုဖျား၏မြတ်သောနာမ၌ချီးမွမ်းတဲ့အချိန်တိုင်းကိုလက်တော်၌ပြန်လည်ဆက်ကပ်အနှံပါတယ်။အဖထာဝရမြတ်စွာဘုရားရှင်အာမင်။ရောက်တိုင်းပေါ်ဘုရားရှင်ကောင်းကြီးပေးပါစေ။